အဲ့ဒီငါတို့ယေနာ၃ပါးနာတော်ဉာဏ်တော်ဘာဝရှိကိုခလို့လိုက်ရအောင်ဘုရားနာရဏဣစ္ဆာတရားထိုင်နေဆိုတာကတော့ဒိဉ္ဇပညာပေါ့ဖြစ်အောင်လုပ်မယ်လို့ဒါဆုံးဖြတ်လိုက်တဲ့သဘောပေါ့ဒိဉ္ဇပညာဖြစ်အောင်လုပ်ဖို့အတွက်ပရမတ္တိပေါ့ဖြစ်ရမယ်တရားဉာဏ်တရားပေါ့ဉာဏ်တရားဆိုတာလေတို့ကသိရမှာကဉာဏ်တရားဆိုတာစိတ်ဖြစ်ရင်ဖြစ်မယ်တင်ညာဖြစ်ရင်ဖြစ်မယ်ဝေဒနာဖြစ်ရင်ဖြစ်မယ်စေတနာဖြစ်ရင်ဖြစ်မယ်ဥမာလောဘဒေါသဆိုရင်တို့ကစေတနာပေါ့စေတသိက်တရားပေါ့ဒီကစိတ်ပေါ့အဲ့မင်းတို့ကအလွယ်ပေါ့လောဘစိတ်ဒေါသစိတ်ဒီလိုပဲပြောတာပေါ့။တင်ညာဆိုရင်လည်းဒါမှတ်သားတဲ့စိတ်ဒီလိုပြောတာပေါ့
ဝိညာဉ်ဆိုတဲ့ခံစားတဲ့စိတ်ဒီလိုပြောတာပေါ့မမတို့ကစိတ်တွေမဟုတ်ဘူးစေတသိက်တွေပေါ့စေတသိက်ဆိုတာတစိတ်နဲ့အတူတူဖြစ်ပြီးတော့စိတ်ကိုချေလေတဲ့စိတ်ဆော်တဲ့တရားတွေပေါ့အဘယ်မှာတတိစိတ်ပေါ့ဖြစ်အောင်ကြိုးစားအဲ့ဒီစိတ်ဆိုတော့သူစိတ်ဆိုရနဲ့သူကအာယုံကတတွဲပါလာတယ်။အဲ့ဒီစိတ်ကဒီတိုင်းဖြစ်လို့မရဘူးသူကအာယုံတစ်ခုခုနဲ့တွဲရမှာဆိုတော့သူတို့ကဝိနေထွက်လေပေါ့။ဝိနေထွက်လေဆိုတော့ဘောဓပါယုံကိုတွဲလိုက်တာပါလေ။ဝိနေထွက်လေကိုအကြောင်းပြုပြီးတော့မှတတိထားမိအောင်တတိစိတ်ဖြစ်အောင်ကြိုးစားတာ။ဘယ်ရင်တော့ဝိနေထွက်လေကအဓိကမဟုတ်ဘူး။ဝိညာဉ်တက်တာကအဓိကမဟုတ်ဘူး။တတိစိတ်ဖြစ်နေဖို့ဒီသားဖြစ်နေစီဖို့ဟာအဓိကတို့လိုပဲဝေဒနာကိုရှုမယ်ဝေဒနာတို့ပဒနာဆိုရင်လည်းသူကဝေဒနာဆိုတဲ့ခံစားချက်တွေကိုသူကအာယုံဖြစ်ထားတာပေါ့တော့ဝေဒနာတို့ပဒနာဆိုရင်တော့ဝေဒနာကသူကစိတ်ဘက်မှာဖြစ်တာမဟုတ်ဘူးအာယုံဘက်မှာပေါ့ဝေဒနာဆိုတဲ့ခံစားချက်တွေကိုသူတို့ကအာယုံဖြစ်ထားပြီးတော့သူကတတိစိတ်ဖြစ်အောင်လုပ်ဝိနေထွက်လေကိုတတိကတ်တယ်ဆိုရင်သူကဝိနေထွက်လေကအာယုံတတိစိတ်ကတတိထားတဲ့စိတ်ကစိတ်ပေါ့စိတ်ဖက်ကပေါ့သူကစိတ်နဲ့အာယုံနဲ့ကမတူဘူးတဘာဝချင်းမတူဘူးဒါပေမဲ့အတူတဘာဖြစ်တယ်အာယုံမပါဘဲနဲ့စိတ်မဖြစ်ဘူးစိတ်ပြင်းလဲအာယုံကဖြစ်ပြီးသားဒီလိုနားလေမကြားစိတ်ပြင်းအတန်အာယုံကတဘာလဲဖြစ်ပြီးသားနာဇိတ္တာနဲ့အနံ့အာယုံကတပါလေဖြစ်ပေါ်ပြီးတော့တို့ဒီပဲကြံသွေးစိတ်ဖြစ်တယ်ဆိုရင်အကြံသွေးစရာအာယုံဆိုတဲ့ဓမ္မာယုံကလည်းတွေ့တယ်ပေါ့ဖြစ်ပေါ်ပြီးတော့သူကတတိယတယ်ဆိုရင်လည်းတတိယတဲ့စိတ်ဖြစ်တာနဲ့အတတိယတဲ့စိတ်နဲ့တူသူကအဲ့တတိယစရာအာယုံကလည်းဓမ္မာယုံဖြစ်နေတွေ့တယ်ဖြစ်ပေါ်ပြီးတော့ပေါ့ဆိုတော့အဲ့အရာကိုနားလည်ရတယ်ဆိုတော့အဲ့အရာကိုနားမလည်ဆိုတော့စိတ်ကြီးကပြင်ထွက်သွားတယ်လို့စိတ်ကအတိတ်ကိုရောက်သွားတယ်လို့အဲ့လိုရထင်မှားတာသူအထင်မှားရဲ့ဒိဋ္ဌိပဲဒိဋ္ဌိပြရင်ဝိပဿနာဉာဏ်မဖြစ်ဘူးဆောလို့ပါလောဘစိတ်ပြရင်အာလောဘစိတ်မဖြစ်ဘူးဒေါသစိတ်ပြရင်အာဒေါသစိတ်မဖြစ်ဘူးတို့လူပဲပေါ့ဆောလို့ပါစိတ်ကိုပြင်ထွက်တယ်လို့စိတ်ကိုတဏှာရမှာရှိနေတယ်လို့ဒီနေရာမှာရှိတဲ့စိတ်ဟာအတက်ပဲအတက်ရှိတာပဲဒီလိုသူကအထင်မှားနေရှိနေတယ်များမောဟပဲတော့မောဟရှိရင်မောဟဖြစ်နေရင်အာမောဟဖြစ်လို့မရဘူးလောဘဖြစ်နေရင်အာလောဘဖြစ်လို့မရဘူးလောဘကိုစွန့်နိုင်မှလောဘဖြစ်နေရင်လှူလို့မရဘူးပေါ့အာလောဘမဖြစ်ဘူးပေါ့အလှူနိုင်မို့ဆိုရင်သူကဒီအလှူပစ္စည်းပေါ်မှာတွေ့တာနေတဲ့ပေါ့လောဘကိုစွန့်နိုင်သူတို့ပဲဒီလိုမေတ္တာထားမယ်ဆိုရင်တို့ကဒီဘုံမှာမကြည်မနှက်ဖြစ်နေရင်မေတ္တာစိတ်ထားလို့မရဘူးပေါ့ဒေါသကိုစန့်ကျင်နိုင်တော့မှစွန့်လွတ်နိုင်တော့မှတို့ကအာဒေါသဆိုတဲ့မေတ္တာထားလို့ရတယ်ခွင့်လွှတ်လို့ရတယ်သူတို့ပဲတတိဉာဏ်ပညာဖြစ်ခြင်းနဲ့ဆိုရင်လည်းဒီအထင်မှားတွေကိုနားလည်ရတယ်အတိမားတွေကိုနားလည်ရတယ်အတိမားအထင်မှားတွေကိုတို့ကနားမလည်ဘဲနဲ့မစွန့်လွတ်နိုင်ဘဲနဲ့တို့ဝိပဿနာဉာဏ်ဖြစ်ခြင်းလို့မရဘူးအာမောဟဖြစ်ခြင်းညတို့ကမောဟဆိုတဲ့အတိမားတွေဒိဋ္ဌိဆိုတဲ့အယူမားတွေကိုညတို့နားလည်ရတယ်နားလည်ပြီးတော့ညတို့အတိမှန်ကိုအစားထိုးနိုင်ရမယ်ပေါ့ညအတိမားဆိုရင်ညတို့ကငါးပိုင်းငါးဆိုင်လောက်တာပဲအတိမားဒီလောက်ပဲထင်တာပေါ့ခန္ဓာကိုယ်ထဲမှာစိတ်ရှိနေတယ်ထင်တာကိုယ့်ကိုယ်အတက်ရှိနေတယ်ထင်နေတာအဲ့ဒါတွေကလည်းအယူမားတွေပဲပေါ့အယူမားတွေညများအယူမားတွေရှိနေတယ်များအတိမှန်ကန်မှုဟုတ်တိုင်းမှန်စွာတည်မှုဆိုတော့ပညာဉာဏ်ကဖြစ်လို့မရဘူးပေါ့အရောဟုဆရာတော်ကြီးကဒိဋ္ဌိပြုတာကိုအရင်လုံးတရားထိုင်တာကိုနောက်မှလုံးလို့တာတည်ထက်ကတက်ကတင်ပေးတာပေါ့အဲ့ဒါတရားတွေဘယ်လောက်ထိုင်နိုင်အတိမားကိုနားမလဲတော့အတိမားကြီးနဲ့တရားထိုင်တော့တမထတယ်ပဲရောက်သွားတာ
ဝေဒနာလောကအပြောပဲဖြစ်နေတာပေါ့ငဝေနိုင်တီတတိုင်းတီတည်နေပါ ရေဝေနာတတာကပြညတ်ပေါ့ပြညတ်ဆိုတာတကယ်ရှိတရားမဟုတ်ဘူးပေါ့တကယ်ဖြစ်နေတဲ့တတိဝိတတိတတော်မီတတော်သာတူနေတဲ့ဖြစ်စဉ်ကိုယုတ်တဘာဝဖြစ်စဉ်ကိုကျွန်တော်တို့ကနားမလဲတော့ယုတ်တဘာဝဖြစ်စဉ်ကိုကျွန်တော်တို့ကဝင်လေလို့တတ်မှတ်လိုက်တယ်။တကယ်ဖြစ်နေတာကတတိပီးတတိတတော်မီတတော်သာတူနေတဲ့ယုတ်တဘာဝဖြစ်စဉ်ဝါယောတဖြစ်စဉ်ပေါ့ဒီပေါ်မှာအာယုဆိုင်တယ်ဆိုရင်အာယုဆိုင်လိုက်တာကကျွန်တော်ကဝိတက်လို့လည်းခေါ်တယ်ပေါ့ဒီဝိဒနဲ့သူတတိထားမှုဆိုတာလည်းဖြစ်လာတယ်ပေါ့အာယုဆိုင်တာတွေတတိထားတာတွေဒီပေါ်မှာဝိနည်းလေကအေးတယ်လို့နှွေးတယ်လို့ဆိုတာတွေခံစားမှုသဘောတွေကနန္တရားတွေပေါ့တည်တာတွေခံစားတာတွေခေါင်းနဲ့ဆိုးတယ်ဆိုပြီးတော့တတ်မှတ်တာတွေအာယုဆိုင်နေတာတွေအဲ့ဒါတွေကနန္တရားတွေပေါ့တကယ်ကယုတ်တရားနဲ့နန္တရားဖြစ်စင်နေပဲဖြစ်နေတာပေါ့။တနည်းအားဖြင့်ယုတ်တရားနဲ့တရားကိုခန္ဓာ၅ပါးလို့လည်းခေါ်တယ်။ခန္ဓာ၅ပါးဖြစ်စင်နေကိုကျွန်တော်တို့ကအမှန်တိုင်းမသိတော့ငါတရားထိုင်နေတယ်ငါတတိထားနေတယ်လို့ထင်မှနေတယ်။ငါတတိထားတာမဟုတ်ဘူးသူကတတိတရားကတတိထားတာပေါ့ခံစားရတယ်ဆိုရင်လည်းငါကခံစားတာမဟုတ်ဘူးဝေဒနာဆိုတဲ့နန္တရားကခံစားတာပေါ့ခံစားတဲ့ကံမှလည်းသူကဖြစ်ပေါ်လုံးနေပဲခံစားတာတစ်ချိန်လုံးခံစားတာတော့မဟုတ်ဘူးဒီဝေဒနာခန္ဓာလေးဖြစ်ပေါ်လုံးပဲခံစားတာဝေဒနာခန္ဓာမပေါ်ဘူးဆိုရင်မခံစားဘူးအတိမာသွားရင်လည်းတို့ကငါကအတိမာသွားတာမဟုတ်ဘူးဒိဋ္ဌိဆိုတဲ့ကိလေသာပေါ့ဖြစ်ပေါ်လို့မလို့အတိမာတာပေါ့တခါဒီတရားနိုင်နေရှင်းလင်းသွားတယ်သဘောပေါက်သွားတယ်ဆိုတာအဲ့ဒါပညာဉာဏ်လေးကအခိုက်အတန့်ဖြစ်သွားလို့ပေါ့သူကရှင်းလင်းသွားတာနော်ဒါတွေကိုပြန်မစင်ရင်တော့ဒိဋ္ဌိကပြန်ပြီးတော့စားထူသွားတော့တရားတွေပြန်မေ့သွားမြန်ဒေဒီတို့ကိလေသာတို့ဆိုတာကလည်းသူကအစဉ်မြဲရှိနေတာလည်းမဟုတ်ဘူးအစဉ်လုံးဝမရှိတာလည်းမဟုတ်ဘူးကြောင်းတိုင်းဆိုင်ရင်ဘွားကနေဖြစ်လာမယ်ပြီးရင်ချုပ်ပြောက်သွားမယ်တနည်းအားဖြင့်ဖြစ်ပျက်အစဉ်နေတဲ့သူကရှိတာအဲကြောင့်စိတ်တွေကိုသူကရှိတယ်လို့ထင်ရင်လည်းမှားတယ်ရှိတာမဟုတ်ဘူးသူကကြောင်းတိုက်ဆိုင်မှာဖြစ်ပေါ်လာတာစိတ်တည်းကိလေသာတွေကိုရှိနေတယ်ထင်ရင်လည်းတတတဒိဋ္ဌိအစွန်းလို့ခေါ်တယ်သူရှိနေတာမဟုတ်ဘူးမဒေါရစိတ်ပဲဖြစ်ဖြစ်ပေါ့အခုဒေါရမထွက်ဘူးလေဒေါရမထွက်ဘူးဆိုရင်ဒေါရမရှိဘူးပဲပေါ့ဒေါရမရှိတာကိုငါရဲ့ယင်ထဲမှာဒေါရတွေလောဘတွေရှိတယ်လို့ထင်ရင်လည်းသူကမရှိတာကိုအရှိထင်တဲ့အတွက်ဒိဋ္ဌိပဲဒေါသမရှိတော့လုံးဝမရှိဘူးဒုက္ခဒေါသဟာလုံးဝအစင်အမြင်မရှိဘူးလို့ထင်ရင်လေသူကကြောင်းတိုက်ဆိုင်ရင်ပေါ်လာတယ်ဆိုတာကိုသူကငင်းပယ်တယ်လို့ဖြစ်သွားတယ်သူကကြောင်းတိုက်ဆိုင်ရင်ပေါ်ဦးမှာလေပေါ်ဦးမှာဆိုရင်သူကအစင်မြဲမရှိဘူးလို့ပြောလို့မရဘူးလေသူကအနာခံဖြစ်သွားရင်တော့ဟုတ်တယ်အစင်မြဲမရှိဘူးလို့သာပြောရမယ်အစင်တုံ့ညာလို့ပြောရမယ်ကြောင်းတိုက်ဆိုင်ရင်ပေါ်ဦးမယ်ဆိုတာကိုနာမလည်ရင်တော့တို့ကပါလေဆိုအစင်မြဲမရှိဘူးလို့အစင်တုံ့ညပဲလို့သူကထင်မှားတာပေါ့အစင်မြဲရှိနေတယ်ဆိုတာလည်းတရတဒိဋ္ဌိအစင်မဲအစွန်မဲအစင်မြဲလုံးဝမရှိဘူးဆိုတာကလည်းဥစေတာဒိဋ္ဌိအစွန်မဲပေါ့ဒီအစွန်တစ်ပါးဟာဒိဋ္ဌိပေါ့
စာလူစိန်တော့တသဒ္ဓဒိဋ္ဌိဥစေတာဒိဋ္ဌိပေါ့ဒီဆွနှပါဒိဋ္ဌိတရားတွေကိုဆွတ်နိုင်ဖို့တဲ့တော့ကဒါအကြောင်းတိုင်းဆိုင်မှာဒီစိတ်တွေဝေဒနာတွေတင်ညာတွေကိလေသာတွေဟာအာယုန်နဲ့ဓာရတိုက်ချင်းဆိုတဲ့အကြောင်းတရားပေါ့ဒါတော့အဓိကအကြောင်းတရားကိုပြောတာတခြားအကြောင်းတရားတွေလည်းရှိသေးတာပေါ့ဒီအာယုန်နဲ့ဓာရတိုက်တော့မှဒီစိတ်တွေဝေဒနာတွေတင်ညာတွေဟာမရှိရကနေဘွားကနေဖြစ်လာတယ်လို့သူကနားလေတော့မရှိရကနေဖြစ်လာတယ်လို့နားလေရင်အစင်အမြဲမရှိဘူးဆိုတော့ဥစေတာဒိဋ္ဌိကိုဖြုတ်ပြီးသားဖြစ်သွားတယ်။ကြောင်းတိုင်းဆိုင်ဖြစ်ပေါ်လာပြီးတော့အကြောင်းလည်းမရှိတော့ဒီအကျိုးတရားတွေဟာဂျိုတရားယုံဉာဏ်တွေဟာချုပ်ပြောက်သွားတာကိုနားလည်ရင်ဒီစိတ်တွေဟာအစင်ရှိတယ်လို့တဏှာမှာရှိနေတယ်လို့ထင်နေတဲ့ဒိဋ္ဌိကိုလည်းဒါဖြုတ်ပြီးသားဖြစ်သွားတယ်ရောရှိရဲဆိုရင်ပဋ္ဌာန်ရှိရဲဆိုရင်လည်းဒါနားလေစိတ်ရှိရဲဆိုရင်လည်းနားလေတယ်ပဋ္ဌာန်မရှိဘူးဘာမှမရှိဘူးဆိုရင်တော့လည်းနားလေတယ်အခုကရှိတာလည်းမဟုတ်ဘူးရှိနေတာလည်းမဟုတ်ဘူးလုံးဝမရှိတာလည်းမဟုတ်လုံးဝမရှိဘူးဆိုတာလည်းမဟုတ်ဘူးဆိုတာကြတော့တို့ကဒီဉာဏ်နဲ့ပေါ့မတုံ့တက်နိုင်ဒါသဘောမပေါက်တော့ဘူးပေါ့တော့အစင်မြဲရှိနေတာလည်းမဟုတ်ဘူးအစင်မြဲလုံးဝမရှိတာလည်းမဟုတ်ဘူးဒီယုံဉာဏ်တွေဆိုတာကပေါ့စိတ်တည်ဝေဒနာတွေဆိုတာကပေါ့အစင်မြဲရှိနေတာလည်းမဟုတ်ဘူးဘာမှမရှိဘူးလုံးဝမရှိဘူးအစင်မြဲမရှိဘူးဆိုတာကလည်းအယူမှားပဲပေါ့အယူမှားတွေရှိနေရင်တို့ကဘယ်လောက်ပဲရှုရှုပေါ့ပညာဉာဏ်ကဖြစ်မလာဘူရရှိတယ်မရှိဘူးဖြစ်တယ်မဖြစ်ဘူးဆိုတာကယုတ်တရားနန္တရားဝေဒနာတင်ညာစေတနာကိလေသာဓာရီကိုပဲပြောရမှာတော့ပြင်းညက်ကြတော့တော့ဖြစ်ပြက်တွေပါလေလုံးစရာမလိုဘာလဲဆိုတော့တော့ငခုတဲကမရှိတာတော့မရှိတာကြီးကကြတော့ဖြစ်ပြက်လုံးစရာမလိုပြင်းညက်ကတော့တော့မရှိတာမရှိပေမဲ့ကျွန်တော်ကလူတိုင်းကပြင်းညက်ကိုမရှိဘူးလို့နားမလဲတော့ကျွန်တော်ကဥပမာ၅ဘိုင်၅ဆိုင်ဆိုပါဆို၅ဘိုင်၅ဆိုင်ကတကယ်ရှိတော့မဟုတ်ဘူးအဲ့မဲ့၅ဘိုင်၅ဆိုင်ဖြစ်တကယ်ရှိတယ်လို့ထင်နေတဲ့လူတွေကြားထဲမှာတော့ကျွန်တော်တို့ကဒီငါဥစ္စာသူ့ဥစ္စာငါအင်ကြီးဒီလိုပဲပြောရတာဒါပေမဲ့ပြောပြနေပေမဲ့အဲ့အပြောတွေကိုတကယ်ရှိတယ်လို့ထင်မှရင်တော့သူကအယူမှားသွားတာမကျွန်တော်မြင်လိုက်ရင်သူကမျက်စိနဲ့အစင်းနဲ့မျက်စိနဲ့အစင်းနဲ့တိုက်ရင်တော့ဆရာတော့မရှိဘူးသူကအစင်းပုံတန်တော့သူကဖြစ်နေတယ်ဆရာကကြင်ကြည့်တယ်ဆိုရင်သူကဆရာတော့ရှိတာမဟုတ်ဘူးဒီဖောဒပါယုံဆိုတဲ့ပထဝီဓာတ်တို့ထိတွေ့မှုသဘောတွေတော့သူကဖြစ်နေတယ်ဆရာတော့မရှိဘူးဒါပေမဲ့ဆရာအကြောင်းတွေးမိတယ်ဆိုရင်သူကဆရာနဲ့ပတ်သက်တဲ့ဓမ္မယုံတွေပေါ့အတွေ့အယုံတွေဖြစ်ပေါ်လာတော့သူကတကယ်ဖြစ်တာပြန်တော့အာယုံ6ပါးတော့တကယ်ဖြစ်တာနော်အာယုံ6ပါးကိုကျွန်တော်ကနားမလဲတော့ပုဂ္ဂိုလ်တ attva အနေနဲ့ရှိတယ်ငါအနေနဲ့ရှိတယ်အတ္တဝိဉ္ဇဉ်လိပ်ပြာအနေနဲ့ရှိတယ်ဒီလိုထင်မှားတာတော့ဝိပဿနာအတုရင်အတုရခြင်းရဲ့အဓိကလိုရင်းကအဲ့ဒီအတ္တဝိဉ္ဇဉ်လိပ်ပြာမရှိဘူးပုဂ္ဂိုလ်တ attva မရှိဘူးစိတ်စိတ်အแทမှာမရှိဘူးဆိုတာနားလည်သွားဖို့ကလိုရင်းပေါ့အဲ့လိုနားလည်သွားရဘယ်ကျွန်တော်ကဒိဋ္ဌိပြုတ်တယ်လို့ခေါ်တယ်ဒိဋ္ဌိပြုတ်တဲ့နေရာမှာလည်းကျွန်တော်အစ်င့်30ရှိတာပေါ့ဘယ်မှာတင်ကြပြီးတော့ဒိဋ္ဌိပြုတ်ရမယ်ပေါ့
သူတမယဉာဏ်နဲ့ဒိဋ္ဌိပြောရမယ်။နောက်အဲ့ဒါကိုစဉ်းရင်သုံးသပ်ပြီးတော့ဩတကယ်စိတ်တစိတ်ဆိုတာမရှိပါလားမရှိပါလားဆိုတာလုံးဝအစဉ်မြဲမရှိတာလည်းမဟုတ်ဘူး။ကြောင်တိုက်ဆိုင်ရင်တော့သူကပေါ်ဦးမှာပဲ။အာယုံလာတတ်ရင်တော့ပေါ်ဦးမှာပဲ။အစိတ်ဆိုတာရှိနေတာလည်းမဟုတ်ပါလား။လုံးဝအစဉ်မြဲမရှိဘူးဆိုတာလည်းမဟုတ်ပါလား။အာယုန်နဲ့ဒေါ်လာတိုက်တော့မှစိတ်ဟာမရှိရကနေဘွားကနေပေါ်လာတာပါလားဒီလိုနားနေတာပေါ့အဲ့ဒါတမာဒိဋ္ဌိပေါ့ကျွန်တော်တို့ကဘယ်လိုတင်လဲဆိုတော့ကိုယ်ခန္ဓာကိုယ်ထဲမှာစိတ်ကြီးကအမြဲရှိတယ်ထင်ပြီးတော့မှအဲ့ဒီစိတ်ကြီးကအာယုန်တွေကိုလိုက်တည်နေတယ်လိုက်ခံစားနေတယ်အာယုန်တွေကိုလိုက်လိုချင်နေတယ်အဲ့လိုထင်နေတယ်ဒါအဲ့လိုမဟုတ်ဘူးလေပါအဲ့ဒီအယူမအောင်အရင်စောင့်ရမယ်လောဘဒေါသတွေကိုဆွတ်နာကတော့မှယူမားကိုအရင်ဆွတ်ရမှာပေါ့အတိမားတွေကိုအရင်ဆွတ်ရမှာပေါ့သမတ်ထားတဲ့တရားကျင့်ကတော့ဆေးသွားပါပြီ။တကယ်တရားကျင့်ကတော့ရိဉ္ဇဉ်ပညာဖြစ်ပေါ်တဲ့အချိန်တိုင်းဟာတရားအထုတ်ခြင်းပဲ။အဲ၊ငါတို့ကျန်တဲ့အချိန်လေးမှာအမှန်တရားသစ္စာတရားခန္ဓာဉာဏ်ရောက်ဥပဒနာတရားအဲဒီချိန်မှလည်းတော့ကစိတ်ပစ္စင်ပေါ့ဟုတ်လား။စိတ်ပစ္စင်ကိုဆွေးနွေးတော့ဒီနေ့ကတော့တရားစကားရဲ့မနေ့ရက်ရှိပါရည်တယ်။ရေမြောက်ပေါ့ဟုတ်လား။ရေမြောက်ဆိုတော့ဒါတဝက်ကျိုးသားပြီပေါ့ဟုတ်လား။အဲတော့ယောဂီအဲ့ဒါဟောင်းနေရတော့ဒါတချို့လည်းသဘောပေါက်ကြတယ်ရှိရပေါ့။ယောဂီတတရားတော့အဲ့ဒါမတိတာမရှင်းလင်းတာရှိရင်လည်းဒါမေးလို့ရတယ်ပေါ့။ဒီဒီမတိတာမရှင်းလင်းတာရှိလား။ရှင်းရတော့အဲ့ဒါတို့ဟုတ်လားသူစိတ်ပစ္စည်းကိုကျွန်တော်ကဘာလို့ရှင်းပြရလဲဆိုတော့ဟုတ်လားစိတ်ပစ္စည်းအကြောင်းကိုကျွန်တော်ကမှန်မှန်ငယ်ငယ်မသိဘူးဆိုရင်ကျွန်တော်ကဘာလို့ထင်လဲအဲစိတ်တစိတ်တည်းလို့ထင်တယ်သူကျွန်တော်ဟုတ်လားစိတ်တစိတ်တည်းထင်တော့ကျွန်တော်ကဘာလို့လဲဟုတ်လားဆော့လို့ပေါ့ဟုတ်လားတရားထိုင်ရင်ဟုတ်လားဆော့လို့ပေါ့ဟုတ်လားဟိုစိတ်အများကြီးမဖြစ်စေနဲ့ဒီလိုပြောင်းပြောကြရတယ်ဘာလဲဒီအာယုန်ထဲမှာပဲဘာလဲစိတ်ထဲထားဟုတ်လားဒီအာယုန်ထဲမှာပဲဘာလဲစိတ်ကိုထားဟုတ်လားစိတ်ကိုဘာလဲအဲစိတ်မများနေတယ်လို့ပြောရတယ်ဟုတ်လား
ော်ဒီစိတ်ထဲရှိတယ်လို့ပါလေထင်နေတယ်ကျိုးကြတော့ကျွန်တော်ကစိတ်များတယ်ဆိုတာလေကျွန်တော်ကအမှန်တူကအာယုံများတာကိုပြောတာကျွန်တော်အာယုံများတာနဲ့စိတ်များတာတူလားအမမန်တော့သူကတာအယုံကိုပါလေအစိတ်ပဲတာအယုံကိုပါလေအစိတ်ပဲသူကအမမန်တော့ဒီဗိဓမာသင်ရင်တော့သူကတာအယုံတော်မှသူကဒီအတန်အယုံကိုကြောင်းပြီးပြီးတော့မှနောက်တက်ပါလေစိတ်တည်တယ်အများကြီးဖြစ်နေတယ်ဒါပေမဲ့အလွယ်ပြောမယ်ဆိုရင်တော့တာအယုံပါလေအစိတ်ပဲအာယုံပြောင်းရင်ပါလေစိတ်ပြောင်းတယ်ဒွါရပြောင်းရင်ရောစိတ်ပြောင်းတယ်စိတ်ပြောင်းတာလေဟာအဲ့မဲ့ကျွန်တော်ကအဲ့ဒါတွေကိုမတင်ကြားသားဘူးဆိုရင်ပါလေသစိတ်သေးလို့ရှိတယ်။သစိတ်သေးကြီးရဲ့ကျွန်တော်အဲ့ဒီစိတ်ကပါလေအပြင်ထွက်သွားလိုက်ဟဲ့လား။အဲ့ဒီဝင်လာလိုက်ဟဲ့လားတရားတိုင်အဲ့ဒါပဲလုပ်နေကြတာ။ပြန်ခေါ်လိုက်အဲ့ပြန်ခေါ်လိုက်ဟဲ့လားထွက်သွားလိုက်အဲ့ထွက်သွားလိုက်ဟဲ့လားပြင်ပါလေ။အဲ့ဝင်ဒီထွက်ဒီစီမှာစိတ်ကိုထားလိုက်ပြင်ပါလေထွက်သွားလိုက်ဟောပြန်ခေါ်လိုက်အဲ့ပါလုပ်နေတာ။စိတ်လိုက်အဲ့ကျွန်တော်ကဟဲ့လားအဲ့ဒီကြားထဲကျွန်တော်ကပါလေအပြင်ထွက်သွားရင်တော့မကြိုက်ဘူး။အဲဒီအယုံကြီးထဲမှာပါရဲ့စိတ်ကလေးကတည်နေတယ်ငြိမ်နေတယ်ဆိုရင်တော့လေအဲသဘောကျတယ်ဟုတ်လားအဲ့တော့ဒီကအပြင်ကိုစိတ်ကထွက်တာမှန်တာလားဒီအယုံမှာလေးမှာတည်နေတာမှန်တာလားများပါဟုတ်အဲ့ဒါဒါပေမဲ့တမန်တော်ရှုတော့မှပြောမယ်ဆိုရင်တော့ကြောက်ပါလေတမတ်ထားတဲ့အယုံလေးမှာပါလေတည်နေတာအဲတည်နေတာတော့ဒါပူကောင်းတာပေါ့လေဟုတ်လားဒါပေမဲ့ဉာဏ်ရှုတော့ကြတော့စိတ်ကလေးကိုတနည်းအားမှာရှိနေတယ်လို့တည်နေတယ်လို့ထင်တာလဲပါလေဒိဋ္ဌိပဲယူမှားစိတ်ကြီးကိုပြင်ထွက်တယ်လို့ထင်တာလေဒိဋ္ဌိပါဒိဋ္ဌိအယူမှားနေဟုတ်လားသူကဝိပဿနာမဖြစ်ဘူးကွာဒါကြောင့်မို့ကျွန်တော်ကဒီအာယုန်တွေခုတည်းကိုတည်နေတာပါလေတမထားလို့သူကပြောတာဘာလို့လဲဆိုတော့သူကပညာဉာဏ်ပါလေမဖြစ်လားဟုတ်လားအယုန်ပညာဉာဏ်ဖြစ်ဖို့ကြတော့ကျွန်တော်ကတခြားလားစိတ်ဖြစ်စဉ်ကိုနားလည်ရမှာလားစိတ်ဖြစ်စဉ်ဆိုတာကနာမည်ဝတ်ပါလေဖြစ်စဉ်ဖြစ်စဉ်ဆိုတာကပါလေတခုတည်းမဟုတ်ဘူးတခုပြီးတခုတခုပြီးတခုဘာဖြစ်နေရလဲအစားထိုးနေတာဘာဖြစ်နေရလဲအဲ့တော့ပြိဿနမုပ္ပါပဲပြောပါဘူး။ကျွန်တော်ရေးထားတယ်ဆိုရင်တော့ဖြစ်စဉ်ဆိုတော့အတန်းကြီးလို့ရေးလိုက်တာ။ဒါကတော့အတန်းကြီးလို့ရေးလိုက်တာ။မှန်မှန်ကအတန်းကြီးလိုက်ကြီးဖြစ်တာမဟုတ်ဘူး။ဟုတ်ဘူးကွာ။တခုပြီးမှတခု။တခုပြီးမှတခု။ဟုတ်လား။တခုပြီးမှဆိုတော့နောက်တစ်ခုဖြစ်တဲ့အချိန်မှာစောစောဟာရှိသေးလား။ရှိပါဘူး။ရှိဘူး။ဒါပေမဲ့လည်းကျွန်တော်ကြောက်ပြေမုံမှဆိုတော့ပါလေ။တခုပြီးမှတခုထရင်မပြီးတော့ဘူးလေ။အဲ့တော့ကျွန်တော်ရခါထဲမှာလေ။ရေးထားတာ။ဒီကတော့တဘာဝတရားကပါလေ။တခုပြီးမှတခုတို့ကဖြစ်တာ။အဲ့ဒါဒါပေမဲ့ကျွန်တော်ကအဲ့ဒါကိုနားမလည်ဘူးနားမလည်တော့ကျွန်တော်ကပါလေတဒန်းနဲ့အဲတစိတ်သေးတခုသေးလို့ပါလေရင်းနေတယ်အဲယောဂီတိတိနည်းနည်းဖြည့်ကြည့်ပေါ့ယောဂီဟောင်းတွေကနည်းနည်းငြိမ်နေပေါ့ဟလားဦးကြာကနေပြီးတော့အတန်လုံးကြည့်မယ်ပေါ့ဟလားဒေါင်းဒေါင်းဒေါင်းမနဲ့တန်ကြားလေดาวดาวมะเนตันเลยงามะเนตันลงได้หึนะตันนะตันได้ลงได้ลงมาซะซะปฐมา3ตันงาตันลงได้อย่างบ่ล่ะเออเจอว่ามาเลยสรอกคู่นี้ล่ะเจอว่าအဲ့ဒါ down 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 ဆိုပထမ3ကမပြောလိုက်ဘူးလားနောက်ခဏနားလိုက်တယ်ပြောမှာပါလေ down down အဲ့နောက်ဆုံးတဲ့ down လို့ပြောတဲ့အချိန်မှာဒါပါလေဒုတိယကဓမ္မယုံပါလေသူကနောက်ကျပြောမှာပါလေတက်လာတယ်ဆိုရင်သူကဗဒံကြမ်းပဲကြားမလဲအဲ့သူတက်လာတဲ့အချိန်မှာရောယောဂီတွေကဗဒံကြမ်းကြားတယ်တက်မဲကြားမှာပဲဟဟလားတက်မဲကြားမှာပဲဒီကအဲ့ဒီယောဂီတက်လာတဲ့အချိန်မှာယောဂီတွေတကယ်ပြစ္ဆုတ်ပန်တဲ့ကြားတာဗဒံကြမ်းလေအတန်ပဲဒါပေမဲ့ကြိုးရပါလေနှစ်တန်လို့ပြောရဲကြိုးကြပါလေငါးတန်လို့ပြောရဲဘယ်လိုဖြစ်သွားလဲအဲ့သူကတကယ်အားရပါလေပစ္စုပန်တဲ့တဲ့ကြီးမယ်ဆိုရင်သွားပါလေတစ်ချိန်မှာပါလေအတန်ပဲပေါ့ဟာတစ်ချိန်မှာတစ်စိတ်ပဲဒါတစ်ချိန်မှာတတန်ပဲကြားတယ်ဒါပေမဲ့တို့ကဒေါင်လို့ကြားတဲ့ချိန်မှာလေတို့ကစောစောပြီးသွားတဲ့အတန်တွေကိုတင်ညာကပါလေပြန်ပြီးတော့မှတ်သားပြီးတော့ပြန်ပြီးတော့သတိရပြီးတော့ပါလေပေါင်းယူလိုက်တော့ပါလေငါးတန်ဖြစ်သွားတာလေအလားတရားဒေါင်းတတံပဲလေဒေါင်းမနဲ့တန်းလေတတံပဲနှစ်တန်မဟုတ်ဘူးလားဟုတ်ပါမယ်ချစ်ရအောင်အဲ
အရှိအဟုတ်သူကရှိတယ်လို့ပြန်ယူမှနှစ်တန်ဖြစ်ပါလေဟုတ်လားဒေါင်းဒေါင်းဒေါင်းဟာဒီရကြားတဲ့ချိန်မှာပါတယ်အတန်မဲလေဒါပေမဲ့တို့ကပြီးတာတွေကိုလည်းပါတယ်ရှိတဲ့အနေနဲ့ပြန်ယူလို့ပါဖြစ်သွားတယ်သုံးတန်ဖြစ်သွားတယ်ဟုတ်လားသုံးတန်ဆို၅တန်လို့ဖြစ်တာဟုတ်လားသူ့ဘယ်ကိုလက်ကိုကိုလက်ပြန်လေးကိုဟုတ်လားကိုယ့်ကိုပါလုံးနဲ့ရှင်းလိုက်ကြည့်အစင်းချောင်းကြီးလို့မတင်ဘူးလားဒီကအစင်းချောင်းကြီးရှိမှလားမရှိဘူးတတိပြီးမှတတိတတိပြီးတော့မှတတိဒါပေမဲ့တို့ကဒီနားထိရောက်တဲ့အချိန်မှာစောစောကထိနေရတယ်ပါလေရှိတယ်လို့ယူဆလို့တို့ကပါလေအကြောင်းဖြစ်တာလေမရှိဘူးလို့ယူဆရင်အကြောင်းဆိုတာဖြစ်ပါမလားမဖြစ်ပါဘူးမဖြစ်ဘူးတို့ဒီကဲတို့မိခွင်းကြီးပေါ့ဟာညမောင်ကြီးထဲမှာညောင်းကပါမိလုပ်တစ်ချောင်းကိုယူပြီးတော့လှဲ့မယ်လှဲ့ရင်ခပွေးဝေးရကြည့်တော့ဘယ်လိုဖြစ်နေလဲအဝိုင်းဖြစ်နေတယ်ဘယ်လိုဖြစ်နေရလဲเยอะอวัยရှိတာလားအရှိပါဘူးဒါဆိုဘာလို့อวัยရှိတယ်လို့ထင်နေရလဲ30 30 30 30ဒါပေမဲ့ကဒီမိတိုင်းကြီးကတော့မိတော့ကအလင်းရဒီတနေရာပဲရှိမှာပေါ့ဟုတ်လားတော့ဒီပဲရောက်လိုက်ရင်ဒီကပါလေဒီဒီနားရောက်သွားပြီဒီနားရောက်တဲ့ချိန်မှာစောစောအလင်းရှိလားဒီနေရာမှာမရှိဘူးသူကနောက်အောက်ရောက်သွားမယ်မရှိဘူးဒါပေမဲ့တို့ရဲ့တင်ညာကဘာပါလဲအောက်ရောက်တာကိုရှိတဲ့ချိန်မှာအပွားဟာတွေကိုလဲပါလေရှိနေတယ်လို့တင်ညာကပါလေပုံပေါ်လိုက်တော့ပါလေအခွင့်ရောပါလေထင်ရတယ်ဟာနားရမ်းနေအပြည့်ကတော့တကယ်တော့ process ပေါ့တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတော့မှနောက်တစ်ခုအစားထိုးတာဒါပေမဲ့တို့ကနောက်တစ်ခုအစားထိုးတဲ့အချိန်မှာလေစောစောကဖြစ်ပြီးတာတွေမရှိတော့တာတွေလည်းတို့ရပါလေရှိတယ်လို့ယူတယ်ဟာရှိတယ်လို့ယူပြီးတော့မှပေါင်းထည့်လိုက်တော့တို့ရပါလေအတန်းကြီးလို့ထင်တယ်အခွင့်လို့ထင်တယ်ဆိုလို့ပေါ့တတန်ပဲကြားတာဟုတ်ပါလေငါးတန်လို့ထင်တယ်သုံးတန်လို့ထင်တယ်အဲအဲ့ဒါဆိုရင်တို့ရဲ့ဟဲ့လားတို့ပြစ္ဆုတ်ပံမှာယူပြစ္ဆုတ်ပံမှာယူလို့ပြောပေမယ့်တကယ်ပြစ္ဆုတ်ပံယူလာလားအတိတ်တွေနဲ့ပေါင်းပေါင်းပြီးတော့ယူလာတာဟဲ့ဒါပေမဲ့လူတယောက်ကဟိုကဟဲ့လားလူငယ်တဲ့သုံးနှစ်သုံးဟာအဲ့လူကဒါပါတော့ပစ္စည်းခိုးဝက်ထားတာဟုတ်ပါလေဟဲ့လားအဲဒါပါတော့ကြားတိထားတယ်ပေါ့လေအခုလူငယ်တဲ့သုံးနှစ်ကနေအခုတွေ့လဲတွေ့ရောတို့ပါလေအဲသူခိုးမလားဆိုတော့အကြီးနဲ့ပဲပါတော့မှလည်းကြီးမှာပေါ့အဲ့တော့အင်္ဂုလိမာလာကြီးလို့ပေါ့သူလူတွေတက်တာတော့လူတက်သမားကြီးပေါ့ဟလာဒါပေမဲ့နောက်ပိုင်းမြတ်စွာဘုရားနဲ့တွေ့ပြီးတော့မှယဟန္တာဖြစ်သွားတော့အဲသူခဲနဲ့အထုမခံဘူးလားဘာလို့သူခံရလဲအဲတို့ကတော့ပြစ္ဆုတ်ပံတဲကြီးလိုက်ရင်ပါလေယဟန္တာရဲ့ဟာအစင်းမဲမဟုတ်ဘူးလားမျက်စိနဲ့စဉ်းစားကြိုက်တော့ပါလေရှင်းမဲ့လေပုံစံရမယ်မဟုတ်ဘူးလားယောဂီကဘယ်လိုယဟန္တာကြီးဖြစ်သွားလဲဟောသူကအင်းအဲအဲဒါပါလားလားမမှန်တော့တော့ပါလေပြစ္ဆုတ်ပံနေကြည့်မယ်ဆိုရင်တော့တော့ပါလေအယောင်အစင်းပုံစံရမယ်ပေါ့ဟလားအဲဒါမင်းတော့ပါလေအတိတ်ကတက်ခဲ့တာတွေကိုတတိယပြီးတော့ပါလေအတိတ်နဲ့ပေါင်းယူလိုက်တော့ခါတစ်ခါတည်းပါလေစိတ်ဆိုးစရာဖြစ်သွားပြီးတော့ဖြစ်သွားရတယ်ဒေါသတွေမထွက်လာဘူးလားအဲဒါသူကငယ်နေတဲ့ပါလေပြစ်ကြတို့ဒီပဲကျွန်တော်ကလုံငယ်တဲ့ဟာ3နာလောက်ကသာပါတော့ဆိုးတဲ့လူပဲဒါပေမဲ့အခု3နှစ်လောက်ကြာပြီးတဲ့အခါမှာဘာဖြစ်မလဲလူကောင်းပြင်းလဲဖြစ်နေပါလေဒါပေမဲ့ကျွန်တော်ကမြင်လိုက်တာနဲ့ဘာဖြစ်မလဲအဲလူဆိုးလို့ပဲပါလေမြင်နေတယ်ဟာလားတတိယမြင်အတိတ်ကဟာနေနဲ့ကျွန်တော်ကပေါင်းပေါင်းပြီးတော့ပါလေဒီတင်ညာကပေါ့ဟာလားတတ်မှတ်နေတာပေါ့ဘာလို့နေရလဲတင်ညာကတင်ညာကအတိတ်ကိုပဲတွေ့ပါလေပြန်ပုံပေါ်ပြီးတော့ဘာလို့နေရလဲတတ်မှတ်တတ်မှတ်နေကြတယ်ဒါကြောင့်ကျွန်တော်ကအမှန်ကိုမြင်လားမြင်နေမြင်တော့ဘူးဟလာတို့ဒီပဲခွေးတကောင်ကိုတွေးလိုက်ပြီးဆိုရင်ခွေးတကောင်ကဟလာကြောက်စရာကောင်းတာလားချစ်စရာကောင်းတာလားကြောက်စရာလည်းမဟုတ်ဘူးချစ်စရာလည်းမဟုတ်ဘူးအဲဒါပေမဲ့တို့လွန်ခဲ့တဲ့ဟလာနှစ်တည်းတုန်းကခွေး3ခါလောက်ကြိုက်ခံမှုတဲ့လူဆိုရင်မဖြစ်မလဲခွေးမြင်တာနဲ့မဖြစ်နိုင်ပါဘူးကြောက်စရာဆိုတင်ညာကပါလေတတ်မှတ်အဲဒီလိုမှမဟုတ်ဘဲနဲ့ခွေးနဲ့လက်ပုံးတည်းဟလာနေတဲ့လူကြတော့မဖြစ်မလဲချစ်စရာချစ်စရာအဲ့တော့မျက်စိနဲ့ဈေးနဲ့တိုင်ပါလေပုံတဏ္ဍလေးပဲသူကမြင်ရမှာအဲ့ဒါအစင်းပဲပုံတဏ္ဍပဲသူကပါလေမြင်ရမှာဒါပေမဲ့တင်ညာကဘာလို့လိုက်တာလဲအဲတတ်မှတ်လိုက်တော့အတိတ်ကဖြစ်ပြီးတာလေအဲ့ဒါအတွေ့အကြုံတွေကိုပဲသူကပါလေပြန်တည်ရပြီးတော့သူကဘာလို့လိုက်တာလဲတတ်မှတ်လိုက်တော့အဲ့ဒါပြစ္ဆုတ်ကမြင်ခွင့်ရပါလေကြောက်စရာဖြစ်နေတယ်ချစ်စရာဖြစ်နေတယ်အဲ့တော့တဏ္ဍမြင်ပေါ့ဒီယုတ်တရားလို့ခေါ်တဲ့ဟလားအစင်းအတန်အနံအရာတာအထီးတွေ့အဲ့ဒါတွေကဟုတ်လားချစ်စရာတွေလားမုန်းစရာတွေလားချစ်စရာတွေလားမုန်းစရာတွေလားဟုတ်လား
ကောင်းတာတွေလားဆိုးတာတွေလားဟုတ်လားအခုကျွန်တော်တို့တရားနိုင်နေဟိုဘက်ကနေပြီးတော့ရွတ်တံမကြဘူးလားဘာတွေရွတ်နေရလဲအဲ့တော့အတန်နေထဲမှာဓမ္မစကြာလို့ပါလားမပါပါဘူး။ဒါပေမဲ့ဘယ်လိုကြည့်ပါရလဲ။အဲဟုတ်လား။အဲတင်ညာကပါလေတကယ်ကြားလိုက်တာပါလေအတန်ပဲ။ဒါပေမဲ့အရင်တော့ကပါလေဒီတန်နေကိုဓမ္မစကြာလို့မှတ်ထားတော့အခုလည်းပါလေ။အဲကြားသူလည်းပါလေအမှတ်တင်ညာကပါလေ။ဩလာ။ဟုတ်ပြီနော်။အဲတို့ကဒီစိတ်ပြည့်စင်ပါတော့ကအမှန်မှန်တော့ဟုတ်လားဘိဓမ္မာနေတဲ့လူတွေဆိုရင်18မျိုးနေရမှာ။ဒါပေမဲ့တော့အဓိကအဲ့ပါလေကြားတာကအစိမ့်ပြီးရင်အဲ့ဒီစိတ်ပေါ်မှာဆိုတော့ဒါဓမ္မစကြာပဲဟဟလာဒါကကောင်းတာပဲဆိုးတာပဲလို့တတ်မှတ်လိုက်တာပါလေအဲအဲ့ဒါကနောက်တစ်စိတ်လို့ကြည့်သေးတယ်အစိမ့်ရဲမဟုတ်ဘူးအစိမ့်လားနောက်တစ်စိတ်လားနောက်တစ်စိတ်ပါငါဘယ်ပေါ်မှာမူတည်ပြီးတော့ခွဲသွားတာလဲအဲမဟုတ်ကြားတာကတစိမ့်ကြားတာကကြတော့သူအတန်လို့ပဲပြီးလိုက်တာတင်ညာကြတာဘာဖြစ်သွားပြီလဲအဲကောင်းတယ်ဆိုးတယ်ဆိုပြသွားဒါကဘာပဲလို့ညာပဲလို့အတိတ်ပဲတွေမပေါ်လိုက်ဘူးလားအတိတ်ပဲပေါ်ရဲစိတ်နဲ့သွားသွားပေါ့အတန်ကိုကြားသိတဲ့စိတ်နဲ့ကဆိုတော့လုံဆောင်ချက်ချင်းတူလားမတူဘူးသူကလုံဆောင်ချက်ပေါ်မှာမူတည်ပြီးတော့ဘာဖြစ်တာလဲကွဲသွားပြီလို့ပြောပါလေနားနေဟုတ်လားအဲညနေတော့တယောက်စီကဇောင်းကားကြီးအဲဇမားကြီးပြောတော့သူကပြောတယ်ဟဲ့လားသူကဇမားကြီးသားရင်တော့ပါလေအာအဲသူကကျမရင်းနဲ့ညီညွတ်တယ်သူကစီပဲပေါ်လေအချင်းတန်းနေပါရဲ့ဆိုတော့ဇမားကြီးသားကကောင်းတယ်လို့သူကပြောတော့သူကပါလေအဲဇမားကြီးသားရင်ခေါင်းသားနေတယ်တဲ့ခေါင်းသားမနေဘူးလားဇမားကြီးသားမှမဟုတ်ပါဘူးဒီချိန်လုံးခေါင်းသားနေတာဟဲ့လားအဘုံဘုံသားမှမနေရပါလေဘာလဲနာတော့တည်းလားဟဲ့အဲ့ဟာဗမာနီးနေရတယ်။ဟုတ်လား။အဲ့တော့လည်းဟဲ့လားတချို့တွေပါလေဟဲ့လားအနေကင်းအောင်ဆိုပြီးတော့ဟဲ့လားဘုရားကြောက်ကြူရလား။ကြားစမ်းကြောက်ကြူရလား။ဟုတ်။ဘေးရာကင်းနေလို့ဘုရားကြောက်ကြူရလား။ဟဲ့လားဒီရတော့ကြားလိုက်ရင်ပါလိမ့်မယ်လေ။ဟဲ့လား။သူကကြားစမ်းကြတော့သူကကောင်းတဲ့ဘက်ကယူတယ်။ကြားပန်းကြတော့ပါလေ။မကောင်းဘူး။ဘာပြောလဲ။ကြားပြီးတော့ပြင်မှန်း။အဲ့ကြားပြီးတော့ပြင်မှန်းဟဲ့လား။အဲ့မင်းတို့တီရီလင်္ကာတို့တို့ဒီမလေးရှားတို့ဘာလို့ဆိုရင်သူကဂျာပန်နေဂျာပန်နေတာပဲကောင်းတဲ့နမိတ်အမားတွေကတော့မာမမသိဘူးလားရောမကောင်းယူလိုက်ရလားကောင်းနေယူလိုက်အဲ့ဒီကတော့ဟဲ့လားဒီကဂျာပန်ကကောင်းတာလားနေစီပန်ကကောင်းတာလားစပယ်ပန်ကကောင်းတာလားနေစီပန်ကကောင်းတယ်ဒါပေမဲ့ဟဲ့ကမြင်လိုက်ပါလေအရှင်းမဲ့သူ့ဘုံကနေမဲ့သူကအဲ့ဒါဒါပေမဲ့ဒီပေါ်မှာတို့ကပါလေမျက်စိနဲ့ဈေးနဲ့တိုက်ရင်သူကမြင်စိတ်ကတော့ပါလေအယောင်ပဲပုံစံတိုင်းပဲတွေ့ပါပဲသူကဒီရှေးစိတ်လို့ခေါ်တဲ့မြင်စိတ်တို့ကြားစိတ်တို့စားစိတ်တို့ကကြတော့သူကအကောင်းဆုံးမရှိဘူးပေါ့လေသူကမြင်ုံတက်တက်ကြားုံတက်တက်ပဲဟုတ်လားဟုတ်လားဒါပေမဲ့တို့နောက်စိတ်လို့ခေါ်တဲ့တင်ညာပေါ်လာပြီဆိုရင်တော့ပါလေအကောင်းဆုံးအကောင်းတယ်ဆိုတဲ့ဒီဖြစ်ကုန်တော့ဒါဆိုရင်ကောင်းတယ်ဆိုတာကအာယုံမှာဖြစ်နေတာလားတင်ညာမှာဖြစ်နေတာလားအဲ့ဒီလိုနားလည်အောင်ပေါ့အဲ့ငရုတိစက်တာကောင်းလားမကောင်းဘူးလားအဲကြိုက်တဲ့လူကကောင်းတာလားတင်ညာကလှုပ်လိုက်လို့လားတင်ညာအဲ့ကျွန်တော်ကလူကလှုပ်တယ်လို့ထင်တာကြိုက်တဲ့လူကကောင်းတယ်လို့ပြောတာမမကြိုက်တဲ့လူကမဟုတ်ဘူးတင်ညာပါနောက်ပိုင်းကျရင်တို့ကဒီစကားဖြေတာအစားပေါ့တို့ကကြိုက်တဲ့လူကဆိုတော့ပါလေတို့ပုဂ္ဂိုလ်တ attva ကပါလေလှုပ်လိုက်တယ်လို့ထင်လို့အဲ့ဒါဒိဋ္ဌိမပြောလို့အဲ့လိုဖြေတာမှန်ပါပါလေတင်ညာအဲတင်ညာကလို့ဖြေရမှာတင်ရပါလေတင်ညာကကောင်းတယ်လို့တတ်မှတ်လိုက်လို့ပြောပါလေကြိုက်เสียဖြစ်တာအဲတင်ညာကအဲမကောင်းဘူးလို့တတ်မှတ်ပြီးလို့ပါလေမကြိုက်เสียဖြစ်သွားတယ်ပြီးတင်ညာကမကောင်းဘူးကောင်းတယ်လို့တတ်မှတ်နေတာကလည်းသူကဘယ်ပေါ်မှာမူတည်ပြီးတော့တတ်မှတ်နေရတယ်စိတ်ကိုစိတ်ပေါ်ဟမ်အဲဟုတ်တယ်လေစောစောပြောလို့ပေါ့ဟလားအတိတ်တုန်းကသူကပါလေအတွေ့အကြုံတွေကိုသူကအမှတ်ရတတိယပြီးတော့မှတ်ပါလေအတိတ်ကတုန်းကသူကဒုက္ခဝေဒနာဖြစ်ဖို့ဟလားကြောင်ဖြစ်ခဲ့ရင်တော့ပါလေမကောင်းဘူးလို့တတ်မှတ်လိုက်တာဟဲ့လားတို့တွေယောဂီတွေလူတယောက်ကိုတွေ့ရင်မကောင်းဘူးကောင်းတယ်တခါလေးအသိမတုံ့ကြဘူးလားတုံ့ပါတယ်အဲတခါလေးသဘောထားမတိုက်ဆိုင်တော့ तू ကမကောင်းဘူးပြောတဲ့ချိန်မှာ तू ကကောင်းပါလေဆိုတော့ဘာတွေဖြစ်ကြပါလဲညာတွေဖြစ်ကြအောင်အဲတခါလေးသဘောထားမကွဲလဲကွဲလဲကြရင်မဟုတ်လားအဲကျိုးကမကောင်းမြင်တယ် तू ကတော့ပါလေအကောင်းမြင်တယ်ဟဲ့လားအဲအဲ့တော့အကောင်းမြင် तू ကဘာလို့အကောင်းမြင်ပြီးတော့ तू ကဘာလို့မကောင်းမြင်ရတာလဲအဲ့ဟာဟာ तू ကအကောင်းပါလို့မြင်နေဆိုတော့ तू ကြတော့ तू ကမုတ်တီးပေးဟဟလား
စားစရာတွေပေးဆိုတော့ပြောပါလေကောင်းမြင်တာဗောအဲမကောင်းမြင်တဲ့လူကသူ့ကြတော့ပေးလားပေးပါပေးတော့ဟောဘယ်လိုမြင်တော့မလဲအကောင်းအဲကောင်းမြင်စေခြင်းဘာလို့မလဲဘုံကြည့်ရမယ်အဲဘုံကြည့်ရမယ်အဲစကားလေးချူချူသာသာပြောဟဲ့လားစကားချူသာအဲဘာလို့စကားလေးချူချူသာသာပြောရရလဲကောင်းပြီစကားပြီဟိုလေးတို့ကစကားဟုတ်သွားဟဲ့လားသွားလို့ပေါ့ဟဲ့လားမောင်မောင်မမပြောရင်အဲ့ဒီပုံမှာတို့ကဘာဖြစ်သွားမှာလဲဒုက္ခဝေဒနာဖြစ်သွားတယ်အဲနောက်ဝိုင်းညံ့တော့ဒီမဲ့သူကမနှောတော်ရမှာပါလေဒုက္ခဝေဒနာဖြစ်သွားတယ်ဟဲ့လားဒီလိုလေဟဲ့လားပထမတော့ဟဲ့လားချစ်ခင်ညတယ်ဒီလိုဟဲ့လားအဲဇတိနဲ့ဟဲ့လားခင်မောနဲ့ဇင်းကြီးပဲဖြစ်နောက်ပိုင်းဟဲ့လားရိုက်ပါများနှိမ့်ဆက်ပါများရင်ဘာဖြစ်မလဲဒုက္ခဝေဒနာပေါ်ပါများရင်တို့ဘာဖြစ်ရမလဲမကောင်းဘူးလို့တတ်မှတ်သွားမှာဟုတ်လားအဲအဲတို့တို့ပဲတို့ပထမတော့မကောင်းဘူးဒါပေမဲ့သွားလို့ပေါ့မုတ်တီကျွေးမယ်စားရပြီးမယ်ဂယူးဆိုင်မယ်ဆိုရင်တော့ဘာဖြစ်သွားလဲဒုက္ခဝေဒနာပေါ်ပါတယ်ဒုက္ခဝေဒနာပေါ်သွားရင်ဘာဖြစ်လဲကောင်းတယ်လို့တင်ညာကပါလေတတ်မှတ်သွားရောဒါကြောင့်တို့တို့ဒီဟာဟိုတချို့နိုင်ငံရေးယူဆတွေပဲပြောဟာတချို့ဒီလိုမကောင်းဘူးပြောတယ်ဒါပေမဲ့တချို့ကောင်းတယ်လို့ပါလေပြောကြပါလေဘာလို့ဆိုတော့အဲ့ဒီလိုအကြောင်းပြုပြီးတော့သူပါလေအဲဒုက္ခဝေဒနာတွေဖြစ်ခဲ့တယ်ဒါကတော့ဇီဝလက်လာပါးတွေပါလေတိုးတက်ခဲ့တော့သူကပါလေကောင်းတယ်လို့ပဲသူကပါလေတင်ညာကသူကတတ်မှတ်တာမဟုတ်တင်ညာကပါလေအမှန်နေအဲ့ဒါဒါတော့ကောင်းတယ်ဆိုတဲ့ဆိုတာကလူမှာဖြစ်နေတာလားတင်ညာကဝေဒနာပေါ်မှာမူတည်ပြီးတော့တတ်မှတ်နေတာလားဝေဒနာပေါ်မှာတတ်မှတ်နေတာဟောဒီနေ့အဲ့ဒါတို့စာဆိုရင်တော့အိဋ္ဌာယုံနေဋ္ဌာယုံလို့ပြောကြတာဟုတ်လားအိဋ္ဌာယုံဆိုတာကောင်းတဲ့အာယုံလို့အလွယ်ပြောလိုက်တာပေါ့နေဋ္ဌာယုံဆိုတာကောင်းတဲ့အာယုံဒီကမမအိဋ္ဌာယုံနေဋ္ဌာယုံကတော့ပါလေတင်ညာပေါ်မှာမူတည်ပြီးတော့ပါလေဖြစ်နေတာသူကဟုတ်လားတင်ညာကလည်းဝေဒနာပေါ်မှာမူတည်ပြီးတော့သူကဘာလုပ်နေရလဲခွဲကြတတ်မှတ်နေတာအော်ယောဂီတိတိနားလဲလားတော့မသိဘူးယောဂီတိတိဖြည့်ကြည့်မယ်ကိုယ့်အရှင်းမှာအာဓုပယဉ်လာပြီးတော့ရက်တယ်ဆိုရင်မင်္ဂလာရှိလားမရှိဘူးလားဟမ်အားမရှိဘူးလားအဲ့တော့ဟလာအမှန်ကတော့မြင်လိုက်ရင်ပါပဲလေအစင်းမဲ့ပုံစံတန်ဒီပဲပေါ့ဟလာဒါပေမဲ့တချို့တွေရှိရလေတချို့အရင်အားဆိုရင်ဟလာရွာထဲတော့မှအတုပယင်ပါလေမမြင်ရဘူးလို့အဖြစ်မခံအဝင်မခံဘူးလို့ဆိုတာအဲမင်္ဂလာမရှိဘူးလို့မင်္ဂလာမရှိဘူးဆိုတာမကောင်းပေါ့လေဟလာဘာကြောင့်မကောင်းတာလဲဒုက္ခဝေဒနာအဲ့ညညာပါလေဒါပါတော့သူတို့ကတခါလေးပေါ့ဟိုဘယ်လိုပြောမလဲသူကမကောင်းဘူးဆိုတာလေသူကပါလေဆိုတော့ဒီအစိုးတွေပေါ့လေဟုတ်လားဒီကပြည့်ဆင်းရဲဒုက္ခတွေဆင်းရဲဒုက္ခဆိုတာလေဒုက္ခဝေဒနာပေါ်တာပဲပြောတာပဲလေဟုတ်လားအစိုးကြုံနေဆိုတာပါလေဒုက္ခဝေဒနာပေါ်တာဟုတ်လားအဲ့ဒါဥပယောဂပြင်ကောင်းလားမကောင်းဘူးဆိုတာအဲ့ယောဂပြင်ပါလေဒုက္ခဝေဒနာတွေပေါ်လို့ဟုတ်လားယောဂပြင်လို့ဒုက္ခဝေဒနာပေါ်ရင်တော့ကြောက်ပါတော့မလားကြောက်ပါဘူးကြောက်တော့ဘူးလေဟုတ်လားတို့ဒီပဲယောဂီတွေအပယ်စင်းရဲကိုမကြောက်ကြဘူးလားကြောက်ပါဘာလို့ကြောက်တာလဲဒုက္ခဝေဒနာတွေငရေရောက်ရင်ပေါ်မှာမို့လို့နတ်ပြည်ကြတော့မသွားကျင်ဘူးလားဘာလို့သွားကျင်တာလဲဟဲ့အာစာထဲမှာတော့ပါလေနတ်ပြည်ရပါလေကောင်းပါဘူးအာဟာအဲ့ဒါပါလေဗိမာန်ကြီးတွေနဲ့ဟာလားဥယျာဉ်ကြီးတွေနဲ့စားတပ်ဝေရာတွေနဲ့အစင်းနဲ့ပါလေရှိနေတယ်ဆိုတော့ပါလေဒုက္ခဝေဒနာလွယ်တကူပေါ်မှာဆိုတော့မသွားကျင်ဘူးလားအဲ့နတ်ပြည်မှာလည်းတရားနဲ့တရားဆင့်ပြစ်ပြီးတော့နှိမ့်ဆက်နေကြရဲ့ဆိုရင်ရောဆင့်ပြစ်ပါပါဟဲ့ဟာတို့အတူရနဲ့ဟာတရားမင်းနဲ့တော့မပိုင်ဖြစ်တယ်ဆင့်ပြစ်ပါပါအဲ့ဆင့်ပြစ်တယ်လေဟိုလူပြည်မှာဆင့်ပြစ်ကြအောင်မကြောက်ကြဘူးလားကြောက်ပါပါအဲ့နတ်ပြည်မှာလည်းဆင့်ပြစ်တာပဲလေအဲ့သွားညင်းနေလားအဲ့ပြီးသွားပြီလားအော်မိုးနေမဲ့ဖြစ်တာသူကဒါနောက်မှညရင်တို့ကတကယ်အာယုံကိုကြောက်တာမဟုတ်ဘူး။တကယ်ပါလေဒုက္ခဝေဒနာပေါ်မှာကိုကြောက်တာ။ညိုတရားတိုင်းမှာကိုမကြောက်ကြဘူးလား။အဲ။အဲမမန်ပါလေတရားတိုင်းသာဟဲ့ပါလေရိုလာကိုစတာစီးလို့ပဲညိတ်နေတယ်ဆိုရင်ကြောက်ပါတော့မလား။ကြောက်ပါဘူး။ဘာလို့ကြောက်နေရလဲ။အဲရှိရဆရာတော်တွေကမလုံနဲ့မကုတ်နဲ့ဆိုတော့ဒါခါလေဒုက္ခဝေဒနာတွေပေါ်မှာတော့ဘယ်လိုလုပ်ထိုင်ကျင်တော့မလဲ။ဟုတ်လား။အဲတော့ပြောပါလေဒုက္ခဝေဒနာကိုကြောက်တာရတော့ဟဟတို့လူပဲတို့ကချစ်တယ်ဆိုရင်လည်းတို့ကပါလေဒုက္ခဝေဒနာပေါ်တာကိုချစ်တာတို့ကဟဟတတိယမြေဒုက္ခဝေဒနာပေါ်တော့တင်ညာကကောင်းတယ်လို့တတ်မှတ်ပြီးတော့တို့ကချစ်တာဒီကတို့ကလူကိုချစ်တာအာယုံကိုချစ်တာလို့ပါလေသိနေတယ်ဟဟတို့လူပဲတို့ကဟဟဘုံဘုံမြင်ကြောက်လားမကြောက်ဘူးလားကြောက်ပါလေဟဟတချို့တွေဟဟဘုံဘုံမြင်တယ်ကြောက်ကြရပါရှိတယ်ရှိတယ်အဝေးရဟဟဘာလို့ကြောက်ကြလဲစုခံဟဟညို့အဲ့ညို့ရေခုဟလာခကြီးတော်ရင်းနဲ့စစ်စေးကိတ်မှာဟလာရ
ယူနီဖောင်းတွေနဲ့တနတ်တွေနဲ့မြည်ပါဖြစ်တယ်အဲဒါကြောက်တယ်အဲမမသူတို့ပါလေဟာအဲသူတို့ဟာဖမ်းပြီးတော့ဟာဒါပါတော့ကိုယ်နှိပ်စက်မလားဘာမလားအဲ့လိုပါလေတွေးထင်လိုက်တာပေါ့တင်ညာကဘာလို့တွေးထင်တာလဲကိုယ်ရဲ့အတိတ်ကာလကတော့သူအဲ့လိုတင်းနေကြားထားတာဟုတ်ဟာအဲ့ဒီနေကြားတော့ဟာဒါပေမဲ့ကိုကအနီးရောက်တော့ဟလာအကုန်လုံးလက်နဲ့ကင်တိုင်းမကောင်းတဲ့လူတွေလားဟုတ်ဘူးလေဟလာစိတ်ထားမှန်တဲ့လူမှန်ကန်တိကျတဲ့လူတွေလည်းဒါရှိမှာပေါ့ဟလာအခုကောင်းကောင်းမွန်မွန်ပြောမယ်ပါမယ်ဆိုတော့ပါလေအကြောက်တော့ဗျာဟလာပြီးတော့ကိုကဟလာကိုကမြင်နေဟာဟလာကိုနဲ့တိတဲ့လူခင်တဲ့လူဒါပါတော့ကိုကဒုက္ခဝေဒနာပေးမဲ့လူမဟုတ်ဘူးလို့သူကပါလေကျွန်တိထားရင်ရောကြောက်ပါမလားမကြောက်ပါဘူးကြောက်ဘူးလေသူကဟလာမမှန်တော့ကြောက်เสียရဆိုတာကပါလေသူကဒုက္ခဝေဒနာပေါ်မယ်လို့ဟာပေါ်အောင်လုပ်မယ်လို့တင်ညာပါလေမှတ်ထင်လိုက်လို့တွေးထင်လိုက်လို့တတ်မှတ်လိုက်လို့ပါလေကြောက်တာဟာဟာပုံမှန်ပြီကျွန်တော်ကပါလေအပြင်ကကြောက်เสียရလို့ပါလေထင်းနေတယ်တို့ပြီကျွန်တော်တရေပြင်တို့တရေမကြောက်ကြဘူးလားမကြောက်ဘူးဟာကြောက်တဲ့လူရောပါလားကြောက်တယ်အဲကြောက်တယ်ဟောမြင်ရောမြင်ဘူးလို့လားအဲအဲ့ဒါလေဘာလို့ကြောက်ကြလဲဒီလားဒုက္ခဝေဒနာအဲဒီတရေကိုအကြောင်းပြုပြီးတော့မှပါလေဒုက္ခဝေဒနာပေါ်မယ်လို့ပါလေထင်းနေတယ်ဟာတရေမှချောချောလေးတွေမတွေ့ဘူးတဲ့အဲဟာပြောကြည့်တာကတော့ကျွန်တော်တို့ဟာစာပေထဲမှာတရေရပါလေဟာဒါပါတော့ဟာအစွေဒီနဲ့ဟာရုပ်ဆိုးတယ်လို့ပြောတော့ပါလေကြားထားတော့အဲမြင်တော့ပါလေရုပ်ဆိုးရင်မြင်ပါတော့ဒုက္ခဝေဒနာပေါ်မှာလားဒုက္ခဝေဒနာပေါ်မှာလားအဲဒုက္ခဝေဒနာပေါ်မှာကိုကြောက်တာအဲဒီကတရေကြောက်တာမဟုတ်ဘူးအဲ့ဘယ်ညကတော့တို့ဒီပေါ့လေပြောရင်တော့ဒီစိတ်ဖြစ်စဉ်ကိုကျွန်တော်တို့ကလည်းနားမလည်ဘူးပေါ့နားမလည်တော့တို့ကလည်းအပြင်မှာကြောက်เสียရရှိတယ်အပြင်မှာချစ်เสียရရှိတယ်ဒီလိုပါလေထင်းနေဟဲ့လားအဲ့တော့နေဆုံးတော့ကျွန်တော်တို့ကလည်းအဲ့ဒီနန္တရားပေါ့ဟဲ့လားနန္တရားမှာဟဲ့လားစိတ်ရဲ့တင်ညာရဲ့ဝေဒနာရဲ့နောက်ပါလေစေဒနာရဲ့ဆိုတဲ့နန္တရား၄မျိုးဟဲ့လားအစင်းနေပါလေဖြစ်သွားတယ်ဆိုတော့ဘာလို့မလဲနားလည်ရမယ်ပြည်ပါတယ်တတိပြုမိရနားလည်တာကပညာတတိပြုမိတာကတော့ဘာလဲတတိပေါ့တော့တတိနဲ့ဘာလဲဉာဏ်ပညာပြည့်အဲ့ဒါတတိပြုမိဖို့ဆိုတာလေကွာဘာလို့ကြားမလဲဆိုတော့ကြိုပြီးတော့ဘာလို့ကြားမလဲနားလည်တာကြိုပြီးတော့ဘာလို့ကြားမလဲနားလည်တာမှကျွန်တော်တို့ဘာလဲတတိပြုမိမှာပေါ့ဟဲ့လားဟဲ့လားဦးကျွန်တော်ဟဲ့လားခီးတခုသွားတယ်ဟဲ့လားโอ้ပြောရင်တော့ဟာအဲဘယ်နေရာမှာ slow down ရှိတယ်ပါလေဟာအနေရရှိတယ်လို့ဂျိုင်းရှိတယ်လို့ဆိုတော့ကြိုတိထားတော့မှဘာလို့မှလဲရှောင်ရှားမယ်တတိယမြစ်တတိပြုမိမယ်လေကြိုမတိထားရင်တော့ဘာဖြစ်မလဲမတေချာဘူးပေါ့ဟာတတိပြုမိနေမယ်မယ်ရီပြုမိမယ်နဲ့တခါလေဟာအဲ့ဒါကြောင့်ကြီးကြားနေပါလေဖြစ်နိုင်တယ်ပေါ့အဲ့တော့စိတ်ပစ္စည်းတွေကိုကြိုပြီးတော့တိထားတယ်ဆိုရင်သူကဒီလိုဖြစ်မှာဒီလိုဟာပေါ်မယ်ဆိုတော့တိတော့ပါလေအဲ့ဒီပြုမိမယ်ဟာအမှန်တိုင်းနဲ့ပါလေသိရတယ်ဟုတ်လားတနည်းအားဖြင့်တို့တို့ဟာစိတ်တို့တင်ညာတို့ဝေဒနာတို့ဆိုတာအแทးမှာရှိတာလားမဟုတ်ပါဘူးဟုတ်ဘူးဟုတ်ပြီနော်အာယုန်နဲ့တော်လာတိုက်တော့မှာပါလေမရှိရမရှိရကနေပါလေဘာကနေဖြစ်လာရေတော့စိတ်ဆိုတာတနည်းအားမှာရှိတာလားလုံးဝမရှိတာလားလုံးဝမရှိတာတနည်းအားမှာရှိပါလားအဲကြောင်းတိုင်းနိုင်ပါလေပေါ်လာစိတ်ကိုရှိတဲ့ခြင်းရင်လဲပါလေဒိဋ္ဌိပဲစိတ်ကိုလုံးဝအစင်မြဲမရှိဘူးလို့ထင်ရင်လဲဒိဋ္ဌိပဲတို့သူပဲတင်ညာတွေလဲဒီတိုင်းပဲပေါ့တို့ကြီးတွေခလာဝေဒနာတွေရှိလားမရှိဘူးလားရှိရောအကြောင်းတိုက်ဆိုင်အောင်အကြောင်းတိုက်ဆိုင်အကြောင်းတိုက်ဆိုင်မှာပေါ်တာအဲ့အကြောင်းတိုက်ဆိုင်မှာပေါ်တယ်ဆိုတာကိုတကယ်နားလည်ရင်အဲ့ဒါတခြားလားဒိဋ္ဌိပြုတ်မှာပဲလားဒိဋ္ဌိပြုတ်တာယောဂီတွေအကြောင်းတိုက်ဆိုင်မှာပေါ်တယ်လို့နားမလဲပဲနဲ့တို့ရပါလေအဝေဒနာတွေရှိနေတယ်စိတ်တွေရှိနေတယ်လို့ပါလေသိနေတယ်ဟာစိတ်တွေဝေဒနာတွေရှိလားရှိအဲမရှိဘူးဆိုတာလုံးဝအစင်မြဲမရှိတာလေဟုတ်ပြန်ဘူးအကြောင်းတိုက်ဆိုင်ရင်တော့ပါလေဟောလာတော့ယောဂီတွေတွေပြင်မယ်ယောဂီတွေတွေမှာရောစိတ်ကြည့်စရာတွေပါလေရှိလားဟာအရှိတဲ့တင်ရတာပါလေဒိဋ္ဌိဖြစ်သွားပြီအခုကလာတရားတွေဟလာဆွေးနွေးနေတယ်ဟုတ်လားအဲတရားရည်နဲ့ပတ်သက်ပြီးတော့ဟုတ်လားတရားရည်ဆွေးနွေးချိန်မှာကိုကဟုတ်လားပျော်ရွှင်နေတယ်ငြိမ်းချမ်းနေတယ်ဆိုရင်စိတ်ညစ်စရာရှိလားရှိပါဘူးမရှိရင်စိတ်ညစ်စရာပဲရောက်နေတယ်ကိုယ်လည်းကိုယ်ရမ
တနည်းအားရောက်နေရတာဟုတ်တယ်မရှိတာပဲလေဟုတ်လားအဲ့တော့ကိုကမရှိတာဟုတ်ပါတယ်စိတ်ညစ်စရာကြီးရှိတယ်လို့ထင်နေပါခဲ့တယ်ဒိဋ္ဌိဒိဋ္ဌိကမရှိတာဟုတ်ပါတယ်ရှိတယ်ဟုတ်လားမဖြစ်တာဟုတ်ပါတယ်ဖြစ်တယ်ထင်တယ်ဖြစ်တာဟုတ်တော့ပါတယ်မရှိဘူးလို့ထင်တယ်အဲ့ဒါဆိုရင်တော့အယူမှားသားကြီးဟုတ်လားစိတ်ညစ်စရာမရှိတာဟုတ်တော့ပါတယ်ရှိနေတယ်ထင်တော့ပါတယ်ဒါအယူမှန်တယ်လို့ခေါ်လို့ရပါမလားမရဘူးလေဒါပေမဲ့စိတ်ညစ်စရာလုံးဝအရှင်အစင်အမြဲမရှိတာလားမဟုတ်ပါဘူးဟုတ်ပြန်ဘူးအခုအဲ့လားတယောက်ကနေဟာဘယ်နေရာမှာဘာဖြစ်နေပြီလို့ပြီးတော့ဟာလားတည်နေလားပြောမယ်စသည်ဖြင့်ပေါ့တိုင်းကမှာဘာဖြစ်သားမလဲအဲ့ကွာနှလုံးနဲ့မှန်ရင်တော့တမျိုးပေါ့နှလုံးနဲ့မှမာလိုက်ပါလိမ့်လေနားနဲ့တန်နဲ့တိုက်တော့ကြားစိတ်ပေါ့ဟာတင်ညာကဘာလဲမလဲအာဒီပေါ်မှာဟာလားအဲကောင်းနေဆိုးနေဆိုပြီးတော့တတ်မှတ်လိုက်မယ်ဆိုရင်ခံစားချက်တွေဖြစ်ပြီးတော့ဟာလားစိတ်ညစ်တဲ့စိတ်တွေပူပန်တဲ့စိတ်တွေဖြစ်သွားဘူးလားပူပန်တဲ့စိတ်ကငကိုယ်ထဲကကြိုရှိတာလားဘာဖြစ်လဲဒီနားနဲ့တန်နဲ့တိုက်တော့မှဒီဒီရင်းကိုကြားတော့မှဘာဖြစ်လာလဲအဲအဲ့ဒါဒီစိတ်တွေတင်ညာတွေဘွားကနေပေါ်လာပြီးတော့ပူပန်တဲ့စိတ်ကလည်းမရှိရကားနေပါလေဘွားကနေပေါ်လာဟောဘွားကနေပေါ်လာတော့ပေါ်လာတယ်ဆိုတော့ဟိုကလုံးဝအစင်မြဲမရှိဘူးဆိုတာကိုယူထားရင်လည်းမှန်ပါမလားမှန်ပါဘူးမမှန်တော့ဘူးအဲ့တော့အစင်မြဲမရှိဘူးလို့ယူရမှာလဲမဟုတ်ဘူးအစင်မြဲရှိတယ်လို့ယူရမှာလဲမဟုတ်ဘူးဒါဆိုဘယ်လိုယူရမှာလဲကြောင်တိုက်ဆိုင်ရင်တော့ဗါတယ်ပေါ်လာမယ်လို့ဗါတော့မလဲနားလေရတို့ကအဲ့ဒီဟလာနောက်တစ်စင်းတက်လိုက်မယ်ဆိုရင်တို့ကဗါလဲဆိုတော့အဲ့ဒီယုတ်တရားနဲ့တရားတွေဟောလေဟလာဟိုဒီဗါဒီအခုစိတ်ပစ္စည်းကိုတို့ကပြောရင်ပြောရင်လည်းဗါရောက်လာလေဆိုတော့အကြောင်းကိုရောက်လာဒီစိတ်တွေကရှိတာမဟုတ်ဘူးအကြောင်းတရားတွေဗါလဲတိုက်ဆိုင်တော့မှာဗါလဲမရှိရကားနေကိုကလောက်တာလားမဟုတ်ဘူးတဘာဝတယောက်ဗါလဲပေါ်လာဘာရောက်ပါလေပေါ်လာဒါဆိုရင်တော့မင်းကျင်လာတာသူကဖြစ်ပေါ်ခြင်းရင်အကျိုးတရားကိုဓာတ်ရိုက်လုပ်ရမှာလားအကြောင်းတရားကိုပဲလုပ်ရမှာလားအကြောင်းတရားပဲလုပ်ရမှာတို့ကအကျိုးတရားကိုဓာတ်ရိုက်လုပ်လို့မရဘူးတို့ကဟဲ့လားအဲ့ဒါညို့တို့ကအကြောင်းတရားကိုလေ့လာပြီးတော့တို့ကအဲ့ဒီအကြောင်းတရားကိုပါလေပြည့်စုံအောင်လုပ်ရအောင်ဥပမာဝိပဿနာဉာဏ်ဖြစ်ခြင်းနဲ့ဒါဝိပဿနာဉာဏ်ကြီးဓာတ်ရိုက်ဖြစ်အောင်လုပ်လို့မရဘူးဟဲ့လားသူဖြစ်စေတဲ့အကြောင်းတရားကိုပါလေနားလေရဒါဝိပဿနာဉာဏ်ဖြစ်ဖို့ဆိုရင်ဒါတင်ထားတယ်ဟဟာသူတမယဉာဏ်ဖြစ်ရမယ်ဟဟာယုံဉာဏ်နဲ့ကြောင်းလေးကိုနားလေရမယ်ပြင်ပါလေစိန်နာမယဉာဏ်ဖြစ်ရမယ်စိန်နာမယဉာဏ်ဆိုတာသူတမယဉာဏ်ကိုပါလေပြန်ပြီးတော့စင်ကျင်တာစင်ကျင်ဖို့ဆိုတဲ့ကမှလေဒီတိုင်းစင်ကျင်လို့ရမှာလားတတိတမာရီအောက်ကောင်းရမှာလားတတိတမာရီအောက်ကောင်းမှသူကပြန်စင်ကျင်မိတာဘယ်လိုဆိုရင်ဓမ္မယုံမှာတော့ပါလေရတယ်အဲဒီယုံကြည်တော့ပါလေရမယ်တော့အောက်မှာဒီယုံကြည်တော့အနေပါစကားပြောရတယ်ဆိုဖြစ်ပေါ်လာတာပြန်ပြီးတော့မစင်ကျင်ပြီးတော့ဘူးလေအဲ့ဒါအဲ့တော့တူတမယဉာဏ်ကနေစိန်နာမယဉာဏ်ဖြစ်ဖို့ဘာဝနာမယဉာဏ်ဖြစ်ဖို့ကြတော့ဘာလို့လဲတတိတမာတိတွေနဲ့ပြန်စင်ကျင်ဖို့လိုတယ်အဲ့ဒါအဲ့လိုစင်ကျင်မှာများတော့မှတခြားလားဥပဒနာဉာဏ်ဖြစ်လာပါလားဥပဒနာဉာဏ်ကြီးဖြစ်စမ်းဆိုပြီးတော့အတင်းလို့ရပါမလားမရဘူးတူတမယဉာဏ်ဖြစ်ရမယ်တတိတမာတိတွေဖြစ်ရမယ်အဲအဲ့အကြောင်းတရားတွေပေါင်းစုံတော့မှပါလေဝန္ဒနာဉာဏ်ဖြစ်လာတယ်။သူကအကြောင်းတရားပဲလုပ်လို့ရမယ်။အကျိုးတရားကိုတိုင်ရိုက်ပြအောင်လုပ်လို့မရဘူး။အဲဝိပဿနာဉာဏ်ရင်းလာတော့မှဝိပဿနာဉာဏ်အပြင်အကြောင်းတရားဖြစ်ပြီးတော့မှမဲ့ဉာဏ်ပုံဉာဏ်ကိုပါလေအကျိုးတရားဖြစ်အောင်ကြောပါလေခြေစွပြုမှာလို့အဲ့လို။ဟုတ်လား။အဲမဲ့ဉာဏ်ပုံဉာဏ်တိုင်ရိုက်ပြအောင်လုပ်လို့မရဘူး။ဝိပဿနာဉာဏ်ဖြစ်အောင်လုပ်ရမယ်။ဝိပဿနာဉာဏ်တိုင်ရိုက်ပြအောင်လုပ်အောင်လုပ်လို့မရတော့ဘူး။ဘာလို့မလဲ။အဲတတိတို့ဟုတ်လား။ဆိုတော့တူတာမဉာဏ်ဉာဏ်တို့ဖြစ်အောင်လုပ်ရမယ်။ဟုတ်လားဥပမာဆိုတော့ယောဂီတွေကိုကျွန်တော်ကစိတ်ဆိုးစေခြင်းနဲ့ဒေါသထွက်စေခြင်းနဲ့ဆိုရင်ကျွန်တော်ယောဂီတွေကိုဓာတ်ရိုက်စိတ်ဆိုးအောင်လုပ်လို့ရမလားမရပါဘူးမလုပ်ရဘူးအကြောင်းစိတ်ဆိုးစေတဲ့အကြောင်းကိုလုပ်ရမယ်အဲယောဂီရဲ့စိတ်ဆိုးစေတဲ့အကြောင်းကဘာလဲဘာမှမရှိဘူးအဲယောဂီတွေကဟုတ်လားမပြင်းနေဟုတ်လားအဖုံဖုံဆိုရင်ဟုတ်လားအဲတခါရင်မဆိုးဘူးလားဆိုးရင်စိတ်မဆိုးဘူးလားဆိုးပါဘူးအဲတော့အကြောင်းတရားပါဟုတ်လားကိုမကြိုက်တဲ့စကားလုံးနဲ့ပါလေအဲပြောရမယ်ပြီးအဲ့ပေါ်မှာနှလုံးသွင်းလဲပါလေမှားမယ်အဲ့ကြောင့်တရားပေါင်းစုံတော့မှဇောသောပြောတဲ့ဟဲ့လားစိတ်ဆိုးတဲ့စိတ်လေးဟာမရှိရကနေပေါ်လာအဘုံကစုပေမဲ့နှလုံးသွင်းမှန်ရင်လဲကြောပါလေမပေါ်လာဘူးမပေါ်လာဘူးဆိုအကြောင်းတရားမပြည့်စုံဘူးပေါ့အဲ့သူကလောဘဒေါသဖြစ်ဖို့ဆိုရတယ်အာယုံကပါလေလာတိုက်ပေးရမယ်အဲ့ပေါ်မှာတင်ညာကလည်းပါလေအမှန်မှားဟဲ့လားအဲအဲ့တော့မှကြောပါလေပုံမှန်ပြီသူကတင်ညာလဲအမှန်မှားပဲပြီးရင်ဝေဒနာမှာလဲသူကဒုက္ခဝေဒနာပေါ်တယ်ဒုက္ခဝေဒနာမပေါ်ရင်တော့သူကတိတ်ပြီးတော့စိတ်မဆိုးဘူးဒါမျိုးဟာကလေးတွေရိုက်ရတယ်ဗါလဲ
ရိုက်တော့ပါလေအမှတ်သွားတာဒုက္ခဝိညာဘုံမှာသူအမှတ်သွားတယ်ဟုတ်လားအဲ့တော့ပါလေဆိုတော့အဲ့တော့ပါလေဆိုတော့တနည်းအားဖြင့်တို့ပါလေဆိုတော့ဟုတ်လားဒီယုတ်တရားနဲ့တရားလေးကိုလေးလာရင်းနဲ့ပဲသူကအကြောင်းတရားစီပါလေရောက်လာဒီတော့အခုတို့ဟုတ်လားစိတ်ပြည့်စင်နေအခုယုံနံနေအခုဟုတ်လားအာယုံနဲ့တော်တာမတိုက်ဘူးလားတိုက်လားတိုက်ပါတယ်အဲ့ဒါဆိုရင်ဥမာနားနဲ့တန်နဲ့တိုက်ရင်မစိတ်ပေါ်မလဲကြားစိတ်ပေါ်မယ်ဟုတ်လားဘုဆိုသွားအဲဟိုဘက်ကအဲတရားစာရေးရွေးလိုက်ခြင်းဆိုတာလေကြားစိတ်ပေါ်တယ်ကြာစိတ်ကမှတစဉ်ဘာပေါ်လဲတင်ညာပေါ်ရတယ်ဆိုတော့ယူလိုက်တဲ့အတန်နေရာပါလေအာဓမ္မစကြာဆိုပြီးတော့တင်ညာပေါ်ရတယ်အဲ့တော့အတန်ထဲမှာဓမ္မစကြာဆိုရယ်စလုံးပါလားပါပါပါဘူးအဲဒါပေမဲ့တင်ညာကပါလေကိုတိတ်ကိုဒီလိုတန်မျိုးကြားခဲ့ဘူးတဲ့ကောဓမ္မစကြာလုံးမှတ်တာတော့အခုဘာဖြစ်သွားလဲဓမ္မစကြာဖြစ်သွားအောင်ဟဲ့လားအဲဓမ္မစကြာဆိုတာကိုတို့ရပါလေဒါကောင်းတဲ့တန်လို့ရောမယူလားယူလားဟဲ့ယူတော့ပါလေအဲဓမ္မစကြာလေးချိန်ပါပါလေတို့ကြားတဲ့ချိန်မှာဘလို့ဝိညာဉ်ပေါ်လာလေအဲဒုက္ခဝိညာဉ်ကြည်နူးတဲ့စိတ်ပေါ့ဟုတ်လားမပေါ်လာဘူးလားအဲဒုက္ခဝိညာဉ်ပေါ်ပြီးပြီဆိုရင်မဖြစ်မလဲကုသိုလ်စိတ်အဲဒီမှာကုသိုလ်စိတ်ပေါ့ကုသိုလ်စိတ်ဖြစ်တယ်ဟုတ်လားအဲတော့ဓမ္မစကြာဟုတ်လားခုဒါတော့နည်းနည်းပေါ့ခတ်မတူးမကျေတဲ့တို့ကြားရတာတကယ်လို့များ loss speaker ကြီးနဲ့အကြီးဟုတ်လားအကျိုးပထမ်းနေရွတ်တယ်ပေါ့ဟုတ်လားအကျယ်ကြီးတောင်းချောက်ပွင့်နေမယ်ဆိုရင်ရောဆင်မပြေတော့ဘူးဘာလို့မပြေတော့လဲဟဲ့ဟာနားရီဟာဥလာမဲဟာဒါမှမဟုတ်ကျိုးအိမ်မရဘူးစတိပြင်းပေါ့ဟာလားဟာလားအဲ့တော့ဗါလေကြားတာတော့ဗါလေအတန်ပဲဟာလားဒီပေါ်မှာတရားနဲ့တော့တည်တယ်ဒါပေမဲ့ဗါလေအိမ်မရဘူးလို့ကျေနှုံးတယ်ဆိုလို့ဆိုရင်ဗာဖြစ်လာလေဒုက္ခဝိညာဘောလာတယ်အဲ့ဒါဆိုရင်ဗာဖြစ်လာမလဲဟဲ့အာဟုတုစိတ်ပေါ့ဟာလားဒေါသပေါ့အကျဉ်းမှုတွေဖြစ်လာမယ်ပေါ့ဟာလားတရားမြင်အဲ့ဒီလောဘဒေါသတွေဖြစ်တဲ့ခါမှာလေတကယ်ကိုယ်ကလောက်တာလားဟုတ်ဘူးမရလို့လိုက်တာလေအကြောင်းတရားဟဲ့အကြောင်းတရားပေါ့ဒီအာယုန်နဲ့တော့တိုက်မယ်ဟဲ့လားကျွန်တော်ကတော့အာယုန်တိုက်မှစိတ်ဖြစ်တယ်ဆိုတာအလွယ်ပြောလိုက်တာဟဲ့အာယုန်တိုက်တော့စိတ်လည်းဖြစ်တယ်တင်ညာလည်းဖြစ်မယ်ဝေဒနာလည်းဖြစ်မယ်အဲဒီမှာတစ်စင်တခါလေလည်းကုသိုလ်စိတ်ဖြစ်မယ်တခါလေလည်းပါလေအာဟုသစိတ်ဖြစ်မယ်ကုသိုလ်စိတ်အာဟုသစိတ်ဖြစ်သွားရင်တော့သူကအကြောင်းတရားဖြစ်သွားပြီဘာဖြစ်သွားပြီလဲအကြောင်းတရားဖြစ်တာကုသိုလ်စိတ်မဖြစ်ခင်ဒါမှမဟုတ်အာဟုသစိတ်မဖြစ်ခင်ဒီလိုတော့ဘာလို့ပါလဲအကျိုးတရားလို့ပါလေဘာလို့ပါလဲအကျိုးတရားကအရင်ဖြစ်တာလားအကြောင်းတရားကအရင်ဖြစ်တာလားအကြောင်းတရားကအကြောင်းတရားဖြစ်လို့ဒီကျိုးကြောင့်ဖြစ်တာဟမ်စစ်ကြတယ်အဲအဲ့ဒါအဲ့တော့တို့ပြိဿသမုပ္ပါဒ်မှာဆိုရင်တော့နံပါတ်1ကွက်ပေါ့အဲ့ဒါနံပါတ်1ကွက်ကတော့တို့ကပါလေအကျိုးတရားအကျိုးတရားအရင်ဖြစ်တာပေါ့ပစ္စုပန်တို့ကပါလေအကျိုးကိုအရင်ဖြစ်တာပေါ့လေပစ္စုပန်အကျိုးဆိုတော့အတိတ်ကလုပ်ခဲ့တာတွေကပါလေပြီးသွားပြီအတိတ်ကလုပ်ခဲ့တဲ့ကြောင်တရားတွေကြောင့်ပြစ္ဆုတ်ပံမှာပါလေအကျိုးတရားရင်ဖြစ်တာအဲ့ဒါပါလေအကျိုးတရားအဲကျွန်တော်ကအကြောင်းအကျိုးလို့ပြောရမှာလားအကျိုးအကြောင်းလို့ပြောရမှာလားအဲ့ဒါအဲ့တော့သူကကျွန်တော်တရားထုတ်တဲ့အခါမှာတော့ပုံမှန်အမြင်ကျွန်တော်ကအကျိုးကိုရင်နားလဲအောင်ပြောတယ်ဘာလို့နားလဲရလဲတကယ်ကြီးယုံနံအကြောင်းကိုနားလဲအောင်ရင်လို့ရတယ်ဆိုတော့အကျိုးတရားကိုရင်ပြောတာအဲ့ဒါတကယ်ဖြစ်နေတာကပါလေယုံတရားနဲ့ငံတရားဖြစ်နေတယ်ဆိုတာအကျိုးတရားဖြစ်နေတယ်ဆိုတာအကျိုးတရားဟုတ်လားအကြောင်းတိုက်ဆိုင်ဘွားကနေဖြစ်ပေါ်လာတယ်ဆိုတော့အဲ့ဒါဘာပြောနေရလဲအကျိုးတရားဟုတ်လားအကြောင်းတရားဆိုတာကတော့ဖြစ်စေတာဖြစ်ပေါ်လာတာနဲ့ဖြစ်စေတာနဲ့တူလားတူပါဘူးဟုတ်လားအကျိုးတရားကတော့ဖြစ်ပေါ်လာတာကိုပြောတာဟုတ်လားတော့ကျေးဇူးပြုတယ်လို့ဘာလို့မပြောဘူးလားကျေးဇူးပြုတယ်ဆိုတာဘာပြောရလဲဖြစ်စေတာကိုပြောတာအကြောင်းတရားကနေပြီးတော့အကျိုးတရားကိုဖြစ်စေတာကိုကျေစုပြုတယ်လို့ခေါ်တယ်။ဘာလို့ကလဲကျေစုပြုတယ်ခေါ်တယ်။အဲအဲ့ဒါအခုကျွန်တော်ကယောဂီတွေကိုတရားနဲ့ကျေစုမပြုဘူးလား။ပြုပါတယ်။ဘာလို့များလဲကျေစုပြုတယ်ဆိုတာ။အဲမတိသေးတာဘာလဲ။အဲတိအောင်လို့ပြောပါလေ။အဲကျေစုပြုတယ်။တချို့ဆရာတော်တွေပါဆိုရင်တရားဟောပွဲတွေမှာပါလေ။တရားနဲ့ကျေစုဆက်တယ်တွေပါမပြောဘူးလား။ပြုပါတယ်။အဲဘာလို့ကြားလဲ။ကျေစုပြုတယ်။အဲဘယ်လိုကျေစုတွေဖြစ်သွားရလဲ။အဲမတိသေးတဲ့အဲအတိတွေပါလေ။တိအောင်လို့လိုက်တာ။ဟုတ်လား။အဲ့ဒါကျွန်တော်ကယောဂီကိုဒုက္ခဖြစ်အောင်လုပ်လိုက်ရင်ရောအဲ့ဒါကျေးဇူးပြုတာဟုတ်လားမဟုတ်ဘူးလားကျေးဇူးပါပါပဲကျေးဇူးပါဘုရားလိုက်လို့ဒုက္ခဖြစ်တာဇီဝတ္တကရောဘုရားအောင်ကိုကျေးဇူးမပြုဘူးလားပြုလားပြုပါပဲဘယ်လိုကျေးဇူးပြုရလဲဒုက္ခဝင်တာဒုက္ခဝင်တာဖြစ်အောင်ကျေးဇူးပြုရတာပါရမီပြည့်အောင်ကျေးဇူးပြုရတာပါရမီပြည့်အောင်ပြုရအဲ့ဒါခံယူချက်တဲ့ခံယူတဲ့လူရဲ့ပုံမှာမူတည်သွားရင်တင်ညာပုံမှာအဲကျေးဇူးပြုတယ်ဆိုတာကသူကပုံမှန်အမြင်တော့ပါလေကောင်းတဲ့ဘက်ကပဲယူတာပေါ့။မှန်ကျေးဇူးပြုတယ်ဆိုတာက
ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်တရားတိတွေတိုးအောင်လုပ်တာပဲဖြစ်ဖြစ်ယောဂီတွေဒုက္ခဝေဒနာပြအောင်လုပ်တာပဲဖြစ်ဖြစ်ဘာဖြစ်လဲကျေးဇူးပြုတယ်လို့ပြောတယ်ဟုတ်လားဘုံဘောကကြာကြီးမတက်မြခိုင်းဘူးလားအဲ့ဒါကျေးဇူးပြုတာမဟုတ်ဘူးလားဘယ်လိုကျေးဇူးပြုတာလဲဒုက္ခဝေဒနာဘုံဘောကျေးဇူးပြုတာဟမ်စိတ်ဆိုင်ရပြအောင်လုပ်တာလားဒုက္ခဝေဒနာပြအောင်လုပ်တာလားခန္ဓာရည်ရှိအောင်လုပ်တော့လေခန္ဓာရည်ရှိအောင်ဆိုမတက်မြဲကိုရိုက်ကြည့်မယ်တုံးတယ်ခန္ဓာရည်ရှိတာကိုတစ်ချက်ချင်းရိုက်အဲ့လိုရအောင်ဟာအဲ့လေခန္ဓာရည်ရှိအောင်လုပ်ပေးရအောင်နာပါဘူးဟုတ်တယ်ရက်လာနဲ့နာတာပဲလေခြေထောက်ကမနာလာဘူးလားကြာတယ်နာလာခန္ဓာကိုပေါ်တယ်ဘူးဘွားစရာဒီစုပ်လိုက်လို့ပေါ်တယ်ဘူးဟုတ်ကျေးဇူးပြုတယ်ဆိုပါလေမဖြစ်သေးတာကိုဖြစ်ပေါ်အောင်လုပ်တာဟုတ်လားဝိဒေရာကိုဖြစ်ပေါ်လာတဲ့အခါမှာသူကလုံလိုက်တာကအကြောင်းတရားဖြစ်ပေါ်လာတာကအကြောင်းတရားသူကညာလေးမှာညာမြားလေးတွေခံတာတွေ့လားတွေ့တာအမြားလေးတွေကဘာတွေလဲတွေ့လားအဲကျေးဇူးတွေ့တာသူကဟုတ်လားသူကဥမာကြားတယ်ဆိုရင်ကြားစိတ်ပေါ်ပြီးတော့မှသူကဘာလုပ်ရမလဲအဲကြားတဲ့အတန်ပေါ်မှာဒါကဓမ္မစက်ကြပဲတရားနာမဲဒါမှမဟုတ်ငါ့ကိုဆဲတာပဲဆိုတင်ညာပါလေတတ်မှတ်လိုက်သူကမကြားပဲနဲ့တတ်မှတ်လို့ရမှာမလားမရဘူးသူကအဲ့တော့ရှေးစိတ်ကနေပြီးတော့နောက်စိတ်ဖြစ်ပေါ်အောင်မလုပ်လိုက်တာလေကျေးဇူးပြုလိုက်တာအဲ့ဒါသူကအကြောင်းတရားကနေသူကပုံမှန်ပြင်တော့အကြောင်းတရားရဲ့အကျိုးတရားရဲ့ဒီလိုပဲပြောတာမမှန်ကြားထဲမှာပါရှိတယ်ကျေးဇူးပြုမှုရှိတယ်အကြောင်းတရားကနေအကျိုးတရားဖြစ်ပေါ်လာအောင်ပါလေကျေးဇူးပြုလိုက်တာခုအတန်နဲ့ကြားစိတ်ဆိုရင်ဘယ်ဟာကအကြောင်းလဲအတန်ကအကြောင်းအာယုံရုပ်လို့ခေါ်တယ်အတန်ကအာယုံကြားစိတ်ကအကျိုးလေအတန်ကအာယုန်နေနဲ့ပါလေကျေးဇူးပြုလိုက်တာ။ဒါဝဲနေတော့ပါလေအာရမဏဣစ္ဆေယောအာရမဏတတ္တိနေနဲ့ပါလေကျေးဇူးပြုလိုက်တာ။ကျေးဇူးပြုလိုက်တော့မှကြားစိတ်ဟာမရှိရကားနေပါလေဝါကနေပေါ်လာ။ဟုတ်လား။ကြားစိတ်ပေါ်ပြီးလဲပေါ်အဲကြားတဲ့ပုံမှာမှဘာဖြစ်မလဲ။ကြားစိတ်ကပေါ်လဲပေါ်တယ်ကြားလဲပြောက်တယ်။အဲကြားပြီးတော့မှသူကဘာဖြစ်မလဲ။ဒီတန်ပေါ်မှာကောင်းနေဆိုးတယ်ဆိုပြီးတော့တင်ညာပေါ်လာဘူးလား။ပေါ်ပါတယ်။ရှင်းစိတ်ကချုပ်ပြောက်ပြီးတော့ပါလေ။နောက်စိတ်စားသူလေ။ရှင်းစိတ်ကချုပ်ပြောက်ပြီးတော့မှနောက်စိတ်ဖြစ်ပေါ်အောင်စားတို့ရင်တို့ပါလေဆိုတော့အနန္တရပစ္စည်းလို့ခေါ်တယ်ဟုတ်လားအကြာလက်မရှိဘဲနဲ့တို့ပါလေဇက်တိုက်ဖြစ်အောင်ပါလေကျေးဇူးပြုတာတို့အဲဇက်တိုက်ဖြစ်တဲ့နေရာမှာတို့ကဟောပါတယ်တို့ဟိုတို့ကာမပစ္စည်းတွေလည်းပါတယ်ပြီးရင်တို့ပါလေထက်ကထက်ကပြတော့ပါလေအာတိဝနာပေါ့တို့ကကိလေသာတို့ပါဆိုရင်အာတိဝနာပစ္စည်းတွေပါတယ်နောက်ပြီးရင်တို့ပါလေဥပနိဒိယပစ္စည်းတွေလည်းပါတယ်ကွာအဲတတ္တိတွေအများကြီးနေပါလေဂျေစုပြလိုက်အဲ့တော့ဟုတ်လားအဲ့တနည်းအားဖြင့်ပေါ့တို့ကအဲဂျေစုပြတဲ့တတ္တိတွေကိုတို့ကနားလေပဋ္ဌာန်းလေးပိုင်းမရွတ်ကြဘူးလားအဲ့ဒါတို့ကအဲဂျေစုပြတယ်ပါလေတတ္တိတွေကိုပါလေရှင်းပြတို့အကြောင်းတရားကနေအကျိုးတရားဖြစ်ပေါ်အောင်ပါလေဘယ်လိုလုပ်လိုက်လဲဆိုတာကိုတို့ကအဲ့ဒီတတ္တိစွမ်းအားတွေနေပါလေဂျေစုအဲပြုလုပ်လိုက်တယ်ဆိုတော့ပါလေနားလည်အောင်လုပ်တာပေါ့ဟုတ်လားအဲတနည်းအားဖြင့်ကျွန်တော်တို့ကအကျိုးတရားတွေပေါ်မှာဟလာမှန်မှန်ကန်ကန်ပါလေနားလည်အောင်လုပ်အောင်နားလည်အောင်မလုပ်ရင်သူကဘာဖြစ်မလဲဆိုတော့အဲအကျိုးတရားတွေပေါ်မှာတခြားကအတိတွေမှားကြတာပဲလားအတိတွေမှားတော့တခြားကအဲ့မှာကိလေသာအဝိဇ္ဇာတွေဖြစ်ရတာပဲလားကိလေသာတွေအဝိဇ္ဇာတွေသာပါလေသူကမှန်တာသူကအကျိုးတရားကိုနားမလည်ရင်အကြောင်းတရားပါလေဖြစ်လာတယ်တနည်းအားဖြင့်ယုံ nant တွေကိုနားမလည်ရင်တခြားလာကိလေသာဖြစ်တာပဲလားကိလေသာပဲဒါကြောင့်ပထမနေ့ကရေးထားတယ်ယုံ nant ရဲ့အောက်ကပါရေးထားတယ်အဲနံကပါလေကိလေသာတော့တချို့ nant တွေအားတွေကကိလေသာဖြစ်တယ်တချို့ nant တွေအားတွေကတော့မဲကဟလာမဲကင်ဖြစ်တယ်မြင်စိတ်တို့ကြားစိတ်တို့အားတွေပါလေ nant တွေအားတွေပဲအဲ nant တွေအားတွေကတော့ကိလေသာဖြစ်တာလားမဲကင်ဖြစ်တာလားအဲဘာမှမဖြစ်တာလို့တော့ဘာလို့ခေါ်ရလဲအဲဝိပါကလို့ခေါ်ရဟုတ်လားတနည်းအားဖြင့်တချို့နန္တရားတွေကကျတော့ကုလို့လည်းမဟုတ်အောက်လို့လည်းမဟုတ်မြင်စိတ်တို့ကြားစိတ်တို့ဥမာဝေဒနာပေါ့ဒုက္ခဝေဒနာဒုက္ခဝေဒနာဆိုရင်အဲ့ဒါကုလို့လည်းမဟုတ်ဘူးအမဟုတ်ဘူးဒါပေမဲ့ကျွန်တော်ကဘာဖြစ်လဲဆိုတော့အဲ့ဒီအကျိုးတရားတွေကကျတော့ဆိုတော့ပြောလေဒုက္ခဝေဒနာတို့ဒုက္ခဝေဒနာတို့မြင်စိတ်တို့ကြားစိတ်တို့ဆိုတာတခြားလားအတိတ်ကကုလို့အကုလို့တွေရဲ့သူကအကျိုးပေးနေလားကုသိုလ်ရဲ့အကျိုးပေးရတော့ဒုက္ခဝေဒနာပေါ်ခြင်းပဲကုသိုလ်ရဲ့အကျိုးပေးရတော့ဗာလေဒုက္ခဝေဒနာပေါ်ပါတယ်အာဟုသိုလ်ရဲ့အကျိုးပေးရတော့ဗာလေဒုက္ခဝေဒနာပေါ်ခြင်းပဲအဲဒုက္ခဝေဒနာပေါ်ရင်အာဟုသိုလ်တွေတက်နေပြီမဟုတ်ဘူးလားမဟုတ်ပါဘူးမဟုတ်ပါဘူးမာလိလားဒုက္ခဝေဒနာဒုက္ခဝေဒနာ
အဲအခုညောင်းနေနားလေဆိုရင်ဒုက္ခတွေဖြစ်နေပြီဆိုရင်အဲ့ဒါကုသိုလ်လားအကုသိုလ်လားကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးသူကအဲကောင်းကောင်းနေကောင်းကောင်းစားပြီဆိုရင်အဲ့ဒါကုသိုလ်လားအကုသိုလ်လားကုသိုလ်လည်းမဟုတ်ဘူးအဲကောင်းကောင်းနေကောင်းကောင်းစားရဲ့ဆိုပါလေဒုက္ခဝေဒနာပေါ်သေးတာသူအဲ့ဒုက္ခဝေဒနာတွေဒုက္ခဝေဒနာတွေဟာလာတတိယမြင့်အချိုးတရားတွေကိုပြောပါလေတတိနဲ့ညံနေပါလေရှူတတ်ဖို့နားလေဖို့လိုတယ်ပေါ့နားမလဲရင်သူကအဲ့ဒီရုပ်ကောင်းကောင်းနေကောင်းကောင်းစားရတာဘာဖြစ်လာလဲအဲမမနာတွေတက်လာတာပေါ့လေဟဲ့လားအဲတော့ဒီကကုသိုလ်ရဲ့အကျိုးပေးကြောင့်ဒုက္ခဝေဒနာပေါ်တာဒါပေမဲ့အဲ့ဒါကိုနားမလည်ရင်ဟာငါခံစားရတယ်ငါကောင်းစားတယ်ဆိုပြီးတော့ပါလေမာနာတွေတောင်းတော့သူအကုသိုလ်ပြန်ဖြစ်သွားအကုသိုလ်ကနေကုသိုလ်အကျိုးပေးကုသိုလ်အကျိုးပေးကိုနားမလည်ရင်ပါလေအကုသိုလ်ပြန်ဖြစ်တယ်အဲကြောင့်ဒီချိုးတွေကကုသိုလ်ကိုအကြောင်းပြုပြီးတော့လည်းပါလေအကုသိုလ်ဖြစ်နိုင်တယ်ဟဲ့လားအဲအကုသိုလ်အကျိုးပေးကြောင့်ဟာလားယောဂဗျာတွေဖြစ်တယ်စိတ်ကြီးစရာတွေကြုံနေပေါ့အကြုံလားကြုံလားဟဲ့လားစင်ကြီးစရာတွေကြုံပေမဲ့ကိုကတတိနဲ့ညံနဲ့ရှုမှတ်တတ်ရင်မဖြစ်သွားလေကုလိုပြန်ဖြစ်သွားဟုတ်လားအခုလိုရဲ့အကျိုးပေးစင်ကြီးစရာတွေကြုံတာကိုထပ်ပြီးတော့မှဒေါသတွေတွက်မယ်မကြင်မနှက်ဖြစ်မယ်ဆိုရင်မဖြစ်လေအော်ဖြစ်လာဗျာအခုလိုရဲ့အကျိုးပေးကဒုက္ခဝေဒနာဟုတ်လားဒါတော့သင်ရှားရအောင်ပြောတာမမှန်တော့အာယုန်ရဲ့ဒွါရလာတိုက်မယ်မြင်စိတ်ကြားစိတ်တွေပေါ်မယ်ဟုတ်လားအခုလိုအကျိုးပေးရင်သူကတင်ညာကဘာဖြစ်လဲဆိုတာမြင်နေပါလေအမှန်မှားတယ်အမှန်မှားတော့ဘာဖြစ်လဲဒုက္ခဝေဒနာပေါ်တယ်ဟုတ်လားအမှန်ငြိမ်းတိစားရတယ်ပဲဆိုပါစို့ဟုတ်လားငြိမ်းတိစားရတယ်ဆိုရင်ဒီရတာပါလေမဆက်ဘူးလားဆက်လားဆက်တယ်ဆက်တာကောင်းလားမကောင်းဘူးလားအင်းညာမှသာသာအဲသူကညာပြင်းတော့တို့ကဒီပေါ့လေတင်ညာကအမှန်မှားရင်တို့ပါလေမကောင်းဘူးပေါ့ဟုတ်လားမကောင်းဘူးဆိုတတ်မှတ်တာများတယ်ပေါ့ဟုတ်လားမကောင်းဘူးလို့ပါလေတတ်မှတ်တယ်တခါလေတချို့ပေါ့ဟိုပါလေရှိတယ်ဟိုတချို့တွေပေါ့လေဒီမြတ်စွာဘုရားရဲ့ဇက်တော်မှာပါတယ်သူကသူကမမှန်တော့သူကပါလေဆိုတော့ဟိုကောင်းတာကြုံရတာပဲပေါ့ကောင်းတာကြုံရပေမဲ့သူကအခုလိုအကျိုးပေးရင်သူကပါလေမကောင်းဘူးလို့ပါလေထင်းတာဟုတ်လားတခါလေမကောင်းတာကိုလည်းသူကပါလေတကယ်မကောင်းတာကိုလည်းပါလေကောင်းတယ်လို့သူကပါလေထင်းတာဟုတ်လားတခါလေရှိတယ်သူကပါလေသူကလေငရဲတာပါလေငရဲမင်းကြီးကိုတော့ပါလေငရဲဓာတ်ဆက်ကြီးကောင်းတော့တင်နေတာပါလေအဲကောင်းတယ်လို့ခြင်းပြီးတော့ပါလေယူလာတယ်တော့အာဟုတို့ကြိုးပိတ်ပြီဆိုရင်တော့ပါလေမကောင်းတဲ့အာယုန်မျိုးလည်းပါလေကောင်းတယ်တင်တယ်အာကောင်းတဲ့အာယုန်မျိုးလည်းပါလေမကောင်းဟာအခုတရားတွေနားရတယ်ဟာလားအဲ့ဒါတရားတွေတိုင်ရတယ်ဆိုရင်ကောင်းလားမကောင်းဘူးလားအဲဒါပေမဲ့တချို့တွေကြတော့ပါလေဒုက္ခဝေဒနာဟာပြန်မှန်းနေဟာလားကောင်းတယ်အဲမကောင်းဘူးလို့ပါလေခြင်းနေတယ်အဲ့ဘာဖြစ်တာလဲ။တင်ညာကအမှတ်မှားတာ။တင်ညာအမှတ်မှားတယ်ဆိုပါလေ။အာဟုတုရဲ့အကျိုးပေးပေါ့အဲ့ဒါစတယ်ပေါ့အဲ့ဒါ။ဒါတနည်းမင်းတို့ကယုတ်တရားနန္တရားညနေပတ်သက်ပြီးတော့အမှန်တိုင်းသိအောင်ပါလေ။ကြိုးစားအောင်။သူအမှန်တိုင်းမသိဘူးဆိုရင်ဘာဖြစ်မလဲ။ဒိဋ္ဌိဖြစ်မယ်။အဲတနည်းမင်းတို့ကကိလေသာဖြစ်တာပေါ့။ကိလေသာကကြတော့သူကအတိမားသွားတာပေါ့။သူကအတိမားကကျွန်တော်တို့ကအဝိဇ္ဇာလို့လည်းခေါ်တယ်ဟဲ့လား။ဒိဋ္ဌိလို့လည်းမခေါ်ဘူးလားအမှန်ဘိဓမ္မာမှာဆိုတာမတူဘူးပါလေဒါပေမဲ့အခုကတော့အလွယ်ပဲမှတ်ထားပါဘောဟုတ်လားအမှန်မတိဘူးအဝိဇ္ဇာအဲ့ဒီမှာမှာဖြစ်မှာမလဲအတိမာသွားမယ်ဟုတ်ပါလေဒိဋ္ဌိဖြစ်သွားမယ်သူကဒီအဝိဇ္ဇာတို့ဒိဋ္ဌိတို့ကသူကအာဟုတုပဲအာဟုတုတို့နန္တရားတွေပဲဒါပေမဲ့သူကအဲ့ဒီအာဟုတုနန္တရားကသူကတခါလေတော့ပါလေကုတုကိုလည်းသူကပါလေဖြစ်စေနိုင်တယ်ဒါပေမဲ့အဲ့လိုဖြစ်တဲ့ကုတုတော့သူကကံကုတုလို့ခေါ်တယ်ဘာလို့ခေါ်ရလဲအဲ့ဒီချုပ်ပါတာဝင်နေလေကျူလာတန်းတာတွေမလုပ်ဘူးလားလုပ်ပါတယ်လုပ်တယ်လေဒီတရားတွေတိလားမတိပါဘူးတိပေမဲ့လဲကြွားပါလေကုလို့စိတ်တော့ပါလေရှိတယ်ကွာဟလာယောဂီတွေလည်းတရားမတိဘူးတရားတွေအာမထုတ်ဘူးဒါပေမဲ့ကုလို့စိတ်တော့ဖြစ်ခွင့်ရှိလားရှိပါတယ်ရှိတယ်ကွာဟလာအဲ့လူတွေတန်းနေသူကလုပ်တယ်ဒါပေမဲ့ကျွန်တော်အဲ့လိုလုပ်တဲ့ကုလို့တွေကကြတော့သူကဆိုလို့ပေါ့အဝိဇ္ဇာကိုမှီပြီးတော့ပါလေဖြစ်တဲ့ဟလာကုလို့မျိုးကြတော့သူကပြောရင်တော့စိတ်မချရဘူးစေမိကြတာရုံးမတိကျွေးကြီးရေလှူပြီးတော့မှအဲ့ဒီလှူဘာလဲငါလှူနိုင်တာဆိုပြီးတော့မာနပြန်မထောင်မြန်ဘူးလားအဲ့တော့ဘာဖြစ်လဲအလှူကိုအကြောင်းပြုပြီးတော့မှဘာဖြစ်သွားလဲအာဟုလို့ပြန်ပြီးတော့ဖြစ်ပြန်ရောဟလာရှင်လှူတာတန်းတာတွေတော့လုတ်တယ်မလုတ်လားလုတ်တာလုတ်ပေမဲ့ဟလာဆိုတော့လှူတာတန်းတာလုတ်တဲ့နေ့မှာပဲဟာဒီယောကဟလာဟိုနမောနမဲလုတ်တော့ဟလာဟင်းဟိုးကြီးဘာဖြစ်သွားလဲအာတချို့ကလည်းဗျာမတာနဲ့ဟလာလုတ်တော့ဘာဖြစ်လဲမကုန်တင်တာတွေပါလေကောင်းမုန်နေဟာကျွေးရမဲ့လူတွေမရဘူးတချို့ကပါလေအဆောင်ပါလေတဲ့တော့အဲ့ဒေါ်တာတွေမကြောက်ဘူးလားကြွက်လား
อะกุโลนี่ไม่เอาล่ะอะกุโลนี่เพ่อ๋อเออหลุยเนี่ยไปบ่พี่เลยอะ2ญ้อได้สิทธิ์ดิไม่จีนได้สิทธิ์ดิฮะล่ะผิดดอเอะอะกุโลสิทธิ์ดิผิดตาบ่แล้วเจ้าตัวกุโลลงเองแล้วบ่ผิดตาล่ะอะกุโลสิทธิ์ดิผิดเลยบ่สิทธิ์ไม่จ๋าอ๋อบ่ดิแล้วมโหสิอ่ะเราอีกบ่ได้เดี๋ยวนี้เป่าปี้ดอมาบ่ได้ดูอะล่ะใส่ชะอะไรบ่ดิถ้าเอ้ามาตัวซ้อนอาจี้ดาบ่เรียนบ่ยกเว้ยหลู่รอกูโดหลุยเนี่ยแม่บ่ผิดล่ะเนี่ยอาวุธสุใส่กี่ผิดอะล่ะเจ้าหลุ่ซื่อเองเราเงินๆตรงว่าเนี่ยแหละอะล่ะบ่ได้บ่ดิตาบีมีตะซูชินอยู่เอ้ออะล่ะบ่เจ้าตินน่ะเลยดิล่ะกูว่าอยู่นะเว้ยฮะแต่อู้จาเยียอ่ะดิเอ้อบ่ปัญญาไปได้ดิล่ะเนี่ยตะคาดีว่าแล้วว่าไอ้วิตุฤาบาลิปัดเจนตัวงเงินตัวซายเนี่ยตัวอดิก็ไปยินเนี่ยเมสเสจของตัวว่าแหละไม่ติดหูตัวเออตัวไอ้พวกติชุฤရှိได้ล่ะปัญญาตัดพี่แล้วละกาไปบาไปสรอ่ะตัวตะเกอมมันเนาะไอ้อะไรอ่ะบาเลยเมสเสจไปล่ะเมสเสจสออติบ่ดิไปล่ะเอออ่ะอมมันตัวไอ้อะไรตัวคาเรชินภูมิโหเวอดิก็ด่ารอตัวบาเลยช่วยอยู่ภูมิแล้วดิชินภูมิอ่ะดิอ่าๆชื่อเนี่ยเลยย่องตัวตะคาเนี่ยตะคันนาหลบตาบ่ဒါပေမဲ့သူကိုပိုင်သမန်းနဲ့လောက်တာလားအဲ့နွားတွေအိမ်တွေပေါင်ပြီးတော့ရောင်းပြီးတော့လောက်တာလားနွားတွေအိမ်တွေပေါင်ရောင်းတာလောက်တော့နောက်ပိုင်းကျတော့ဗါလေအဲ့ဒါတွေကိုပြန်ပြီးတော့အကျွေးဆက်ရတယ်အကျွေးဆက်ကျွေးဆက်တော့ဒီခါလေးနန်းလာမတူဘဲနဲ့ဗါဖြစ်သွားတယ်အဲဆင်းရဲဒုက္ခရောက်သွားရတယ်ဟုတ်လားပြောနေတာကတော့သူကဗါလေတကယ်လှူတာမကောင်းဘူးပြောတာမဟုတ်ဘူးဒါပေမဲ့သူကဗါလေအသိဉာဏ်ပေါ့ပညာဉာဏ်မပါဘူးသူကပကတနာတွေပဲပေါ့လေဟုတ်လားအဲဒီခါတချို့ရှိတယ်အော်ဗောလေအလှတော့တကယ်ကုန်ကြတာက5000လောက်ပဲရှိရတာဆိုင်းဝိုင်း5000လို့အရွှေဆိုရင်15000လို့ပါဆိုဆိုရင်အာ30 30လေးဟုတ်လားတကယ်ကုန်တကယ်ဟုတ်လားအဲ့ဒါကြီးမငါပဲလို့ရင်အဲ5000နဲ့ပြီးမှာခါတဲ့30 30လေးဖြစ်ကုန်ပေါ့အော်အကြိမ်တော့တော့ကဟာသူများအချင်းကြီးခံအောင်ဖို့ဂုံရှိဖို့အဲ့ဒါတွေကိုပဲပါလေသူစားပေးတော့အဲ့ဒါတွေကအာဟုလို့စိတ်ဖြစ်တာလေအဲ့ဒါတွေကပါလေအဲဘင်္ဂတနာတွေလုံတော့အကျွေးတင်တော့မဖြစ်ကြလေအဲ့အစင်မပြေမှုတွေဒုက္ခတွေအဲ့ဒါကျွေးနွနေတာဟောပါလေဖြစ်ကုန်ဟုတ်လားအာဟုအဲ့ဒါပြောနေအာဟုလူစိတ်အဲ့ကုလိုလိုင်းနဲ့ဒါအာဟုလူဖြစ်တာပါဒါပေမဲ့သူကတော့ကုလိုအာဟုလူဟိုပြောရမှာမဟုတ်ဘူးဒီလူတွေအစင်ညင်မဲ့ပေါ့လောက်တာတွေအစင်ညင်ရောအဲ့သူကရှင်းပြဟာပါလေဝိတုလေးနဲ့ကြွားပါလေရေးပြအဲ့တော့အပြင်တော့ကတော့တော်ရောပါလေဆိုတော့ပညာဉာဏ်မပါဘူးဆိုရင်လည်းဆိုတော့ဘာဖြစ်လဲကောင်းတာလုပ်ပေမဲ့လည်းဘာဖြစ်လဲအာဟုလူတွေဖြစ်ကုန်ဆိုတော့ဟိုဒီရကပြောပြီလေဟာမြန်မာပြည်ညတို့ကဟာစိတ်ကောင်းရှိဖို့ပထမလို့ကျွန်တော်တို့ပါလေပြောကြဦးလားအဲဒီလိုပြောလေဟာဟာဟိုဟိုဒီရကပြောရည်လေတာဘာနီယောက်ဟာတာဘာနီယောက်မှာမက်ကိုက်လေမက်ကိုက်နေတာမကောက်ဘူးလားအတူပေကိုမှတ်ကြီးကနေပြီးတော့ပါလေကိုက်နေတာနေပြီးတော့မှသူဟာဟာတတတာစင်နဲ့လွတ်စင်တော့ဒါကောင်းတဲ့စင်နာဟုတ်လားမဟုတ်ဘူးလားဟုတ်တယ်လေအဲ့မကောင်းတဲ့စေတနာနဲ့လုပ်ပေမဲ့ तू ကပညာဉာဏ်ရှိလားရှိဘူးမှတ်သီးကိုက်နေတော့ပါလေအဲ့စိတ်ကောင်းရှိပေမဲ့ပညာဉာဏ်မရှိဘူးဆိုရင်လည်းသွားပါလေ तू ကောင်းတဲ့တင်ပြီးတော့လုံးတာတွေကပါလေကောင်းမှုမဖြစ်လာပဲနဲ့ပါလေအစိုးတွေဖြစ်လာတယ်အဲ့စိတ်ကောင်းရှိအောင်နဲ့ပါလေမပြီးသေးဘူးပညာဉာဏ်ရှိဖို့ပါလေလို့တယ်ဟုတ်လားမှန်ကန်တဲ့နားလည်မှုမှန်ကန်တဲ့အသိပါလေရှိဖို့လို့တယ်အဲ့မှန်ကန်တဲ့အသိရှိမှအဲ့ဒီစိတ်ကောင်းမှပါလေเออအကျိုးရှိတာကိုလုပ်နိုင်ပါလေဟုတ်လားတော့စိတ်ကောင်းကြီးရဲ့ဆိုပြီးတော့ငါးလေးကိုရေထဲကနေပြီးတော့ကဲမကောင်းလားဟုတ်လားအဲ့တော့ပါလေဒါကြောင့်မို့တော့ပါလေဒီယုံတရားနဲ့တရားတွေဟုတ်လားတင်ကြားရတယ်ဆိုပါလေသူကဉာဏ်ဆိုတာသူကအမှန်တိုင်းသိတာပါဗါလေအမှန်တိုင်းသိတာဟာအမှန်တိုင်းသိတယ်ဆိုတာလေထပ်ပြီးတော့ပြောမယ်အမှန်တိုင်းသိတယ်ဆိုတာဘာလို့သိတာလဲကတကယ်ဖြစ်နေတာကိုသိရမယ်ပြီးရင်အဲ့တကယ်ဖြစ်နေတဲ့ဒီဖြစ်ပေါ်မှုတွေရဲ့ဖြစ်ကြောင်းကိုလည်းပါလေသိရဥပမာယောဂီတွေဆိုပါဆိုတွေးတိုးတယ်ပဲဆိုပါဆိုတွေးတိုးတယ်ဆိုတာတွေးတွေများလာတာမဟုတ်ဘူးလားတွေးကြတယ်ဆိုတာဟုတ်ပါလေတွေးတွေယော့လာတာမဟုတ်ဘူးလားမဟုတ်ပါဘူးအပေါ်တွေးဆိုတာခန္ဓာကိုယ်ရဲ့အပေါ်ပိုင်းကတွေးတွေမဟုတ်ဘူးလားမဟုတ်ပါဘူးအောက်တွေးဆိုတာဟုတ်ပါဘူးအဲ့ဒါဘာကြီးလဲအဲဟဲ့လားဒါပေမဲ့ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့အဲ့ဒါအပြောနေဘောလေဟုတ်တယ်ပြောတချို့ကအပေါ်တွေးဆိုပါလေအပေါ်ပိုင်းကတွေးအောက်တွေးဆိုအောက်ပိုင်းက
အဲတွေးတိုးလဲဆိုတွေးရများလာတယ်နေအတွေးကြလဲဆိုပါလေသူကတကယ်ဖြစ်တာနဲ့ပတ်သက်ပြီးတော့အမှန်တိုင်းပါလေမသိဘူးပြီးရင်အဲတွေးတိုးတာဘာကြောင့်ဖြစ်ရလဲသိလားအစမ်းပါအစမ်းပါတွေးတိုးစီပြတဲ့အကြောင်းကြောင့်အဲအကြောင်းတရားကိုတွေးပါလေမသိဘူးဟုတ်လားအဲတွေးတိုးစီရဲ့အကြောင်းတရားကအစမ်းပါလာတယ်ပါလေဟာရနောက်ပါပါလေစိတ်စိတ်စင်းရဲ့နေပါလေတွေးတိုးတယ်ပြီးရာဒီဥဒုပူလို့ရနေပါလေနောက်တော့အကံပေါ့ဟလာအဲကိုရဲ့အတိတ်ကံဟလာပြုမှုနေတိုင်းပစ္စုပန်ဟလာအလောက်ကံအဲ့ဒါတွေကြောင့်လည်းပါတယ်ဖြစ်နိုင်တယ်ဟလာအဲ့ပြောရင်လည်းကားတော့တို့ကပါတယ်ဆိုတော့ကံစိတ်ဘူးဓုဟာယအဲ့ဒီကြောင့်တရားတွေကြောင့်ပါဖြစ်တာလေတွေးတိုးတာဟုတ်လားတွေးတိုးတာမဟုတ်လားဒါဆိုရင်တို့ကဥပမာပေါ့စိတ်တွေတောကများလို့တွေးတိုးတာဆိုရင်ဘာလို့ရမှာလဲအဲဒေါခတွေကိုရှော့အောင်တင်းင်းနေတော့ပါလေစိတ်ဒေါခတွေအပူတွေကိုတော့မလျှော်ဘဲနဲ့စိတ်ကြီးပဲဖိတော့နေဟုတ်ပါမလားမှန်ပါဟုတ်လေတို့တွေပဲပေါ့ကျွန်တော်မတည့်တာတွေစားလို့တွေးတိုးတာဆိုရင်ဘာလို့ရမှာလဲမတည့်တာတွေအဲမတည့်တာတွေကိုတော့မလျှော်ဘဲနဲ့ဟာလာပေါင်းပေါင်းစားပြီးတော့မှာပါလေစိတ်တောက်စိတ်ဆောက်တာအဲစိတ်တောက်မယ်ဆိုတော့ဘယ်တော့ပြောင်းမလဲပြောင်းပါဘူးပြောင်းတော့ပြောင်းတာကတော့အကြောင်းတရားကိုနားမလည်ဘဲနဲ့ကျွန်တော်အကျိုးတရားကိုပဲတက်နေရင်ပြောင်းလို့နေရင်ဒီကဖြည့်ရှင်းနေပါလေမှန်ဘူးဟာလားတတိယမြေပညာရှိတယ်လို့ဆိုလို့ရပါမလားမရဘူးလေတွာဘယ်လိုတော့ပညာဉာဏ်ရှိဖို့ဆိုရင်ဟာပညာဉာဏ်ဆိုတာဟုတ်တိုင်းမှသွားကြည့်တာဟုတ်တိုင်းမှသွားကြည့်တာဆိုရင် तू ကတကယ်ဖြစ်နေတာကိုလည်းသိရမယ်ဟဲ့လားဘာဖြစ်နေလဲဆိုတာကိုလည်းမှန်မှန်ကန်ကန်သိရမယ်ဘာဖြစ်နေလဲဆိုတာအကျိုးတရားဘာဖြစ်နေလဲဆိုတာပါလေအကျိုးတရားဘာကြောင့်ဖြစ်တာလဲဆိုတာကအကျိုးတရားအဲအကြောင်းတရားနဲ့ပါလေအကျိုးတရားကျိုးတရားကိုပါလေနားရပြီပြီးတော့ဒီသားတဲ့ခါမှလည်းဒီတိုင်းပဲတို့ကဒီသားလိုက်ရင်တို့ကအကျိုးတရားကိုဒီသားရလားအကြောင်းတရားကိုဒီသားရလားဒီသားလိုက်ရင်အကျိုးတရားကိုပဲတရားတယ်တကယ်ကတော့အကြောင်းတရားကိုဒီသားမှာဒါပေမဲ့အကျိုးတရားကိုဒီသားနေတာများတယ်များသောအဖြစ်အကျိုးတရားကိုဒီသားလည်းကျောင်းကြည့်လို့ဘုလိုတကယ်တမ်းထားမှာအကျိုးတရားဖြစ်တယ်ကျွန်တော်တခါလေးပေါ့ဟွာမဟုတ်ဆရာတော်ကြီးရဲ့အကျိုးစာရဲမှာပါတယ်။ဒါဝင်လေထွက်လေကိုရှူရင်းနဲ့လေခါပါလေဆိုလေကိုရှူသွင်းတဲ့စိတ်ကိုတည်ထားတယ်လေကိုပါလေရှူသွင်းတဲ့စိတ်ရည်ထားလို့ရရှူသွင်းခြင်းနဲ့စိတ်ထားမယ်ရည်ထားတယ်လေကိုရှူခြင်းနဲ့စိတ်လေကိုထုတ်သောစိတ်ဟုတ်လေကိုရှူခြင်းနဲ့စိတ်တည်ထားမိလားအဲ့ဒါတော့ကတကယ်တော့ဟိုပါပေါ့လေဒီကလေးကိုရှူသွင်းတဲ့ရှူသွင်းနေခြင်းနဲ့စိတ်ဟလားရှူသွင်းခြင်းနဲ့စိတ်ကိုတော့ဒိုင်းရိုက်တည်ထားလို့မရဘူးသူကဒိုင်းရိုက်တည်ထားလို့မရဘူးသူကဟိုဘယ်လိုပြောမလဲဥပမာဆိုတော့ကျွန်တော်ကဥပမာကြားစိတ်ကိုတည်ထားဆိုရင်မေဒီကစိတ်ကြီးကိုဒိုင်းရိုက်တည်ထားတာမဟုတ်ဘူးသူကအတန်ဖြစ်သွားတာကိုမတည်ဘူးလားတည်ပါတယ်အတန်ဖြစ်သွားတာကိုတည်တယ်ဆိုတော့ကတကယ်ပါလေကြားစိတ်ဖြစ်သွားလို့ပေါ့သူကမမှန်တော့ကျွန်တော်ကတည်ထားနိုင်ရင်သူကအကျိုးတရားရည်ထားလိုက်တာနဲ့ပါလေအကျိုးတရားတော့အကြောင်းတရားကြတော့သူကပြန်ပြီးတော့သူကစင်ကျင်မှသိတယ်အကြောင်းတရားတော့ပါလေပြန်စင်ကျင်မှဒေါရပိတ္တကိုသူကတည်ထားလိုက်အဲဒေါရပိတ္တကိုတည်ထားလိုက်အဲဒေါရပါလေအကျိုးတရားအဲဒေါရဘာကြောင့်ဖြစ်တာလဲဆိုတော့ပါလေအကြောင်းတရားကသူကဖြစ်ပြီးသွားပြီသူကအကျိုးတရားဖြစ်တဲ့ချိန်မှာအကြောင်းတရားရှိသေးလားမရှိတော့ပါဘူးမရှိတော့တာကြီးကိုသူကတည်ထားလို့ရပါမလားမရဘူးသူကအကျိုးအကြောင်းတရားကိုရတော့ကျွန်တော်ပါလေပြန်စင်ကျင်ပြီးတော့မှပါလေတိလို့ရတယ်ရည်ထားလို့ရတယ်ဟာလားဥမာစပါစုဟာလားဆိုရလို့ပေါ့ဟိုအဲဥဒါပါတော့တော့တွေးတိုးလာပြီဆိုရင်ပါလေခေါင်းနဲ့ကိုက်လာပြီဆိုပါစုဟာလားခေါင်းနဲ့ကိုက်လာရင်ဒါပါလေအဲတွေးတိုးလာပြီပေါ့အကျိုးတရားပေါ့ဟောပြီးတော့မှတော့ပြန်စဉ်းစားတယ်အော်ငါမနေ့တော့ပါနေတယ်အဲဥဒ္ဓောကျဲတွေမတရားစားလို့ဆိုတော့အဲ့ဒါဘာလို့လိုက်ကြတယ်အကြောင်းတရားကြတော့သူကဒိုင်းရိုက်ရှုတာလားပြန်စင်ကျင်ပြီးတော့ပဲတည်တာလားပြန်စင်ကျင်ပြီးတော့ပါဒါကြတော့အကြောင်းတရားကိုဘယ်တော့မှဒိုင်းရိုက်ပြီးလို့မရဘူးအဲဉာဏ်ရှိတော့မှစင်ကျင်ပြီးတော့ပါလေပြီးလို့ရဉာဏ်နဲ့စင်ကျင်ပြီးတော့မှတည်ဖို့ဆိုတာကလည်းသူကမရှိတော့တာတွေကိုပြန်ပြီးတော့တည်ဖို့ဆိုတာကလည်းသူကပြောရင်တော့သူကဘာလဲဆိုတော့ဟိုပါပေါ့လေသူက
သူကဖြစ်ပြီးတာနေမရှိတော့တာတွေရတယ်ရတော့ပါလေအပြန်စင်းစားရင်တော့ပြောပါလေဓမ္မယုံနေနဲ့ကျွန်တော်ကပေါ်လာပြီးတော့တည်တာပေါ့လေပြောရင်တော့ကတော့ तू ကတကယ်ဟိုဟာလို့ပေါ့ဟိုဒီပြောရင်တော့ဒီဖျားပေါ့လေဖျားရှင်ကတော့တပိညုဒညံနဲ့ तू ကဘာဖြစ်တာလဲဒီအမှန်တရားတွေကျွန်တော်ကတွေးရှိခဲ့လို့တာတကယ်ကတော့အဲ့ဒီအကြောင်းတရားတွေကိုကျွန်တော်ကပါလေနားမှန်မှန်ကန်ကန်စင်ကျင်လို့ရတယ်နမောဇေညတို့ဘယ်တော့မှညတို့ပါလေညတို့ရဲ့ကိုယ်ပိုင်ဉာဏ်နဲ့ကိုယ်ပိုင်အကျင့်နဲ့ဘယ်တော့မှအစင်ကျင်နိုင်ဘူးညတို့ငယ်ငယ်တော့တည်နေရတာဟာတည်တယ်ရှာချင်တယ်ရှာဟာတည်တယ်ပဲတည်နေတယ်အမှန်ကရှာကတည်တာမဟုတ်ဘူးရှာကယုတ်တရားကြီးယုတ်တရားကတည်လို့ရပါမလားဒါဆိုဘာကတည်ရလဲရှာနေရတာနေထီလိုက်တော့မှာထီတီစိတ်လားစာတီစိတ်လားစာတီစိတ်လေးကရှာကြည့်ရုံမှာပါလေပေါ်လာပြီးတော့မှအဲ့ရတာကိုတည်တာအဲ့ဒါပါလေပြောရင်တော့ဖျားဟောတွေဘာလဲတင်ကြားထားမှာတည်မှာနမဆိုရင်ဘယ်လုံးမှမတည်နိုင်ဘူးဟုတ်ပါလေရတာကိုရှာကတည်တယ်ပဲပါလေရင်းနေတယ်ဟုတ်လားနားကကြားတယ်ပဲနေနေနားကမကြားဘူးနားနဲ့အတန်နဲ့တိုက်လို့နားကြည့်ရုံမှာကြားတိစိတ်လေးကမရှိရတာကြီးဖြစ်ပေါ်လာပြီးတော့မှကြားတာအခုယောဂီတွေကျွန်တော်ပြောတဲ့အလုံးတိုင်းကိုကြားမယ်နင်လားကြားပါဘူးကြားပါဘူးအဲဟဲ့လားဟာယုံလွတ်သွားမယ်ဟဲ့လားအိမ်ကြောင်းတွေးတဲ့ခိုင်းဒါမှမဟုတ်ငိုက်သွားတဲ့ခိုင်းကြားလားကြားပါဘူးနားရှိလို့ကြားတယ်ဆိုရင်အကုန်တောက်ရောက်ပါလေကြားပါဘူးဒီကနားကြားတာမဟုတ်ဘူးနားနဲ့အတန်နဲ့တိုက်တာအပြင်သူကအာယုံဆိုင်မှုဆိုတဲ့မန္တတိကာရအကြောင်းတရားလေးပါလေပါရေးတယ်အဲအာယုံဆိုင်မှုလွတ်သွားရင်ပါလေကြားစိတ်မပေါ်တော့ဘူးကြားစိတ်မပေါ်ရင်မကြားတော့ဘူးလေကျွေးညာကတော့နားကကြားရဆိုရင်သွားပါလေနားကတစ်ချိန်လုံးရှိနေတဲ့အတွက်အလုံးတိုင်းပါလေကြားနေရသူကနားကကြားတာမဟုတ်ဘူးနားမှာပေါ်တဲ့သောတဝိညာဉ်ကြားသည့်စိတ်ပေါ်လို့ကြားတာနှာခေါင်းကနာနာမဟုတ်ဘူးနှာခေါင်းမှာပေါ်တဲ့နန္တိစေဂါဏဝိညာဉ်ပေါ်လို့နန္တာကိုဝိကာလာတော့အနံ့ရလားမရပါဘူးနှာခေါင်းမရှိလို့အနံ့မရလားအနံ့မရှိလို့အနံ့မရရလားနှာခေါင်းလည်းရှိတယ်လေအနံ့လည်းမရှိဘူးလားရှိပါတယ်ဒါဆိုရင်နန္တိကဘာလို့မရရလဲအဲအကြည့်ရုပ်ပြက်နေတာပေါ့ဟုတ်လားပြောရင်တော့အကြောင်းတရားတစ်ခုချုပ်ရင်းနေတော့နံစိတ်မပေါ်ဘူးနံစိတ်မပေါ်တော့အနံ့မရဘူးဒါဆိုရင်နှာခေါင်းကအနံ့ကိုတည်တာလားနံစိတ်ပေါ်မှာအနံ့ကိုရတာလားနံစိတ်ပေါ်မှာအနံ့ရတာကျွန်တော်ကယုတ်တရားတွေကပဲတည်တယ်လို့ထင်တယ်မျက်စိကမြင်တယ်လို့ထင်တယ်နားကကြားတယ်လို့ထင်တယ်နှာခေါင်းကအနံ့ရတယ်လို့ထင်တယ်ရတာရှာကတည်တယ်လို့ထင်တယ်အဲ့ဒီကဘဝလွဲနေပြီအဲ့ဒီကလွဲနေပြီဘယ်လိုလဲအဲ့ဒါတွေအဲ့ဒီအလွဲတွေဘာလဲပါလဲဒီအမှန်တိုင်းသိဖို့ဆိုတာဘုရားဟောတွေဘာလဲနားလည်နားလည်ဒါကလေးတွေကိုသုံးပါလေဟဲ့လားဒီခါလေးသူတို့အစင်ညင်မဲ့လုံးမိတယ်ဆိုရင်နေအောင်တော့ပါပါလေမမှန်ပါဘူးအဲမစင်စားဘူးလားမမှတ်သားဘူးလားဟဲ့လားဒီခါလေးကိုပြောလာတာကိုသူမမှတ်မိနေအောင်တော့ပါပါလေမမှန်ပါဘူးဟမ်ဘယ်လိုအောင်တော့လဲဒီကအောင်တော့မရှိဘူးလားဘယ်လိုအောင်တော့ဒါတော့အောင်တော့ကပဲပါလေမှတ်တယ်တော့ပါလေင်းနေတယ်မမှအောင်တော့ကရှိတာပဲလေခွဲကြည့်မရှိဘူးလားရှိလားအဲဒီခါလေးကျွန်တော်ဖုန်းနံပါတ်တခုကိုမတားရနေဟာတတိမရဘူးဘာဖြစ်လို့လဲအုံနောက်ကမရှိတော့တတိမရရလားအုံနောက်ကရှိတယ်တိညာမပေါ်တာမတားမမိတယ်အမှတ်ရတယ်ဆိုတော့ဗါလေတိညာပေါ်တာဒါပေမဲ့တိညာကလုတ်တယ်ဆိုကျွန်တော်မသိဘူးဘာလဲအုံနောက်ကလုတ်တယ်ဒီကအုံနောက်ကယုံတရားကြီးသွားသူကယုံတရားကကြတော့သူကစိတ်ဖြစ်ဖို့အတွက်သူကအလားရှိစိတ်ဖြစ်ဖို့အတွက်သူကအထောက်ပံ့သူကအဓိကအလုပ်လုပ်တာမဟုတ်ဘူးပေါ့ယောဂီရေစေကံမတော်ဘူးလားတော်လားနေမကောင်းရင်ဟုတ်တယ်ဟုတ်မလားစေကံတော်တော့စေကံစေမကူပေးလိုက်ဘူးလားစေကံတော်ဟုတ်ပါဘူးဆရာမရဆရာဝါဟဲ့အဲ့ဒါဒီကစေကံစေမကူဘူးအဲဆရာဝန်ကစေကူတာစေကံကကြတော့ယုတ်ကရားနဲ့တူပါပေါ့ဆရာဝန်ကတော့ဗါလေနန္တရားပေါ့အဲ့ဒါကူပေါင်းပြီးတော့အလုပ်လုပ်တာအဲ့ဒါဒါပေမဲ့စေကံအဓိကလားဆရာဝန်အဓိကလားเสียวอดิกอะล่ะแล้วแม้ซีกาไม่ใช่เลยบาดนี้ไม่ยากเนี่ยไม่ยากซีกาโลไม่ยี
အဲရင်းညာထဲမှာအနာကအဲ့ဒါနာကကြားကြားရတော့ပါလေမဟုတ်ဘူးဒါပေမဲ့နာမပါပဲတဲ့ပါလေကြားလို့မရဘူးဒါပေမဲ့နာတခုတည်းရှိုံနေတယ်ပါလေမရကြားပြန်ဒါရုံးကြောပါလေစုပေါင်းပြီးတော့အလုပ်လုပ်ရတယ်ဒါပေမဲ့ခန္ဓာလို့ခေါ်တယ်ခန္ဓာဆိုပါလေစုပေါင်းဆက်ပေါင်းပြီးတော့မှတော့အလုပ်ဖြစ်တာတခုတည်းကပါလေမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ကတခုတည်းကိုပဲပါလေတခုတည်းကိုပဲအဓိကတခုတည်းကိုပဲပါလေတရားခံဒီလိုပါလေလုပ်နေတယ်တို့ဒီပဲကျွန်တော်တို့ကခံစားရရင်လည်းဘာခံစားရလဲဝေဒနာနဲ့နှလုံးသားခံစားရမှာမဟုတ်ဘူးလားမှန်ပါပါနှလုံးသားတွေအင်းအသေးနာတယ်အင်းအသေးနာလားနှလုံးသားအသေး6နေရပါတယ်အသေး6ပါတယ်အဲ့ဒါမတော့ဘယ်နေ6ပါတယ်ကျုပ်ငငယ်တော့အဲ့ဒါကျွန်တော်တို့ဟဲ့လားအဲဟဲ့လားတယောက်နဲ့တယောက်ဟဲ့လားချစ်သူတွေဖြစ်သွားပြီဆိုရင်ဘာလဲဘာပုံလေးဆွဲရလဲအသေးလားနှလုံးလားတဲ့အဖြစ်တာလားနှလုံးသားအဖြစ်တာလားနှလုံးသားနှလုံးကယုတ်တရားကြီးပဲဥစ္စာဘယ်လိုဖြစ်ပါလဲအဲ့လိုဖြစ်စားတာပါစိညာဖြစ်တာဖြစ်စီရအောင်နှလုံးထဲမှာဆက်ထည့်လိုက်တော့ဘယ်ဖြစ်သွားလဲခံစားချက်မရှိတော့ဘူးအဲ့ပြောရင်းနဲ့ကတော့တို့ကဒီနန္တရားတွေကိုတို့နားမလည်ဘူးနားမလည်တော့တို့ကပါလေယုတ်တရားတွေကိုပဲတို့ကပါလေဟုတ်တယ်အဲ့တို့ကပဲအစလိုပေါ့ဟလားလုံးသားကပဲချစ်တယ်အုံတော်ကပဲစဉ်းစားတယ်မျက်စိကပဲမြင်တယ်နားကပဲကြားတယ်လို့ပါလေခင်းနေတယ်အဲ့ဒီအတင်တွေကမှန်လားမှန်ပါဘူးတင်မားနေဘယ်လိုညာဖြစ်ပါ့မလဲညာဖြစ်နေပါဟုတ်လားအဲ့တော့ပြောရင်တော့ဒီတိတယ်ခံစားတယ်စဉ်းစားတယ်ဆိုတာတွေကပါလေနန္တရားတွေဒါမှမဟုတ်တော့နန္တရားတွေလို့တိတာလားယုတ်တရားတွေလုံနေတယ်လို့ထင်တာလားယုတ်တရားတွေလုံနေတယ်လို့အဲ့တော့ဒီကေကယုံနဲ့နန်နဲ့တော့ပြောပါလေအမွေအုံးပြနေတယ်တို့ကပြောလိုက်ရင်တော့သွားရင်နာကနံပါတယ်အဲသွားနေတာကယုတ်ပြီးတော့မှနှလုံးသားခံစားရတယ်လို့ပြန်ခံစားမှုမရှိရင်လည်းသူ့နှလုံးသားကပါလေဟဲ့မာကြောတယ်ဆိုတော့အော်ဘယ်လိုလုပ်လဲအော်ဘာတို့ကြည်ပါခံစားရတယ်ဘာခံစားရလဲယောဂဝေဒနာဟာယောဂဝေဒနာခံစားရဟာဝေဒနာခံစားတာဘာခံစားရလဲဝေဒနာခံစားရဆိုတော့ဝေဒနာကြီးအแทမှာရှိပြီးတော့ခံစားရတော့ဟုတ်ဘူးကွာဝေဒနာပေါ်ဖို့ဆိုတာလည်းအာယုန်နဲ့ပါလေဒါရတက်ရဟဲ့ခလုတ်တက်ပြီလေဆိုရင်ဒါပါလေအဲအာယုန်နဲ့တော့တိုက်တာလေတိုက်တော့ဒီမှာခြေထောက်နဲ့ဟလားခလုတ်နဲ့မတိုက်ဘူးလားတိုက်ပါစိတ်ပေါ်မှာလေဓိဋ္ဌိစိတ်ဟလားဓိဋ္ဌိစိတ်ကိုပါဠိလိုပြောခေါ်လေခန္ဓာဝိညာဉ်ဟလားဓိဋ္ဌိစိတ်ပေါ်မယ်အဲ့ဒါအဲ့ကာယဝိညာဉ်မှာတော့ဒုက္ခဝိညာဉ်ပေါ်လာတယ်။ဘာပေါ်လာလဲ?ဒုက္ခဝိညာဉ်ပေါ်လာတယ်။ तू ဒီရှေ့ရစိတ်တရားကြတော့ तू ပစ္စဝိညာဉ်တယ်။ပစ္စဝိညာဉ်ကကြတော့ရှေ့ထွာတာပါလေ၅ပေါက်။အဲ့ဒါတနည်းအားဖြင့်ရုပ်ထွာတာ၅ပေါက်မှာပေါ်တယ်။ကြံတဲ့တင်ညာတို့ဝေဒနာတို့ကကြတော့ပါလေ။မနောထွာတာမှာပေါ်တယ်။ဆိုတော့ဒုက္ခဝိညာဉ်ဆိုတော့ခလုံးတိုက်လို့နာတဲ့ဒုက္ခဝိညာဉ်ကကြတော့ तू ကာယဝိညာဉ်မှာပေါ်တဲ့ဝေဒနာ။ဒီနောက်ကဝေဒနာကကြတော့ပါလေမနောဓာရမှာပေါ်တယ်ဝေဒနာဒီလိုသိရမယ်ဝေဒနာကကျွားဒီကိုကာယမှာလည်းသူကပေါ်နိုင်တယ်မနောဓာရမှာလည်းပေါ်နိုင်တယ်ဒါကြောင့်မို့ကျွားကကိုစင်းရဲခြင်းမှာလည်းစင်းစင်းရဲခြင်းလို့ပြောတာကိုမှာပေါ်တဲ့ဒုက္ခဝေဒနာဘုရောပါလေကိုစင်းရဲခြင်းလို့ပြောတယ်စိတ်မှာပေါ်တဲ့ဒုက္ခဝေဒနာဘုရောစင်းစင်းရဲခြင်းပြောတယ်အဲ့ဒါဒီလိုပြောတယ်တရားအထုတ်တယ်ဆိုတာပူနာတော်လည်းပါလေစင်းနာရကိုကာယကတော့ဒုက္ခဝေဒနာပါလေပေါ်လာတော့ပါလေတားလို့မရဘူးဒါပေမဲ့အဲ့ဒီပေါ်မှာပါလေအဲစိတ်မှာဒုက္ခဝေဒနာမပေါ်အောင်နေပေါ့လေဟာတတိကပ်ပေါ့ဒီလိုပြောတာပေါ့ဟာဗဒနီယမင်းတို့ကဝေဒနာပေါ်လို့ခံစားတာဒါရင်ကျွန်တော်ကမြင်နေတယ်ပြုလုပ်တာကဝေဒနာအပြုလုပ်တာကပါလေစေတနာခံရတာပါလေဝေဒနာတူလားတူပါဘူးဒါပေမဲ့ကျွန်တော်ကဘယ်လိုချင်းလဲပြုလုပ်တာလဲငါပဲခံရတာလဲငါပဲကိုလို့ရင်ကိုမခံဘူးလားခံရတာချင်းတူတယ်ရုပ်ကြီးတိတိပြင်းမယ်ကိုလို့ရင်ဘယ်သူခံရလဲကိုကျွေးယူလာရင်ယူဆမလဲယူဆရပါရှင်ပြန်ဆမှာပေါ့အရှင်ပြန်ပြောကြတာပဲဟဟုတ်လားဟမ်ဟောအဲတော့ဒါတော့တော့ကြီးပြောနေပေါ့လေဟဲ့လားအဲကိုတို့ရင်ကိုခံမယ်ဒါတော့ပြဉ္ညာဉ်နေနဲ့ပြောတာပေါ့ဟဲ့လားပြုလုပ်တာကဝေဒနာအဲပြုလုပ်တာကဘာလဲစေတနာလူတွေတန်းတယ်မလုပ်ဘူးလားလုပ်ပါတယ်ကိုကလုပ်တာလားလူကလုပ်တာလား
စေနာလေးပေါ်လို့ထူတာလားစေနာလေးပေါ်လို့ထူတာဒါပေမဲ့စေနာရဲ့အကျိုးပေးကိုခံစားရတဲ့ခါကျတော့အဲ့စေနာရှိသေးလားရှိပါဘူးဟာခံရတယ်ဝေဒနာခံရတယ်ဩပြုလုပ်တာနဲ့ခံရတာနဲ့တူလားမတူဘူးမတူဘူးဆိုတော့လုံးဝမတက်ဆိုင်တာတော့မဟုတ်ဘူးဆက်ဆက်မှုတော့ပါလေရှိတယ်ဟာဆက်ဆက်မှုကိုနားမလည်ပဲနဲ့တခုစီတက်တက်စီလို့ထင်ရင်ဥစေတာတည်းဟာလားပြုလုပ်တဲ့စေတနာနဲ့ခံရတဲ့ဝေဒနာနဲ့ရပါတယ်ဆက်ဆက်မှုတော့ရှိတယ်ဒါပေမဲ့တဘာဝချင်းတူလားတူပြုလုပ်တဲ့စေတနာကအကြောင်းတရားခံရတဲ့ဝေဒနာကဖြစ်ပေါ်လာတဲ့အကျိုးတရားအဲ့ဒါကိုနားမလည်ရင်ပြုလုပ်တာလည်းငါပဲခံရတာလည်းငါပဲလို့ဖြစ်တယ်အဲ့ဒီငါလုပ်တာငါခံရတယ်ဆိုတဲ့ဟာတွေအားဖြင့်တခြားလားဒိဋ္ဌိယူမားတွေပဲလားအဲ့ဒိဋ္ဌိယူမားတွေရှိနေတယ်များတို့ရပါတယ်ပညာဉာဏ်ဖြစ်လို့မရအဲ့တော့တို့ကပြောတာတော့ပြောလို့ရတယ်ဒါပေမဲ့ညံထဲမှာအဲ့တော့မဟုတ်ဘူးဆိုတာကိုလည်းမလိုအောင်နားလေရဟုတ်လားအဲ့သူရတန်းတာတွေကိုဘယ်လိုလုပ်တာလဲစေနာလုပ်တာဟုတ်လားယောဂီဒီကယောဂီစိတ်စေနာမြင်မကောင်းကြဘူးလားမြင်မကောင်းပါဘူးဟုတ်ပါရဲ့အဲ့အဲ့စေနာလေးရတယ်ဟုတ်လားသူရင်တန်းကျင်တဲ့စေနာယောဂီတွေမှမြင်မရှိဘူးလားရှိပါဘူးမရှိဘူးဘာဖြစ်လဲကစီနေတော့အကြောင်းတိုက်တိုင်းတော့မပေါ်ပါဟုတ်လားစေတနာပဲဖြစ်ဖြစ်ဝေဒနာပဲဖြစ်ဖြစ်တင်ညာပဲဖြစ်ဖြစ်စိတ်ပဲဖြစ်ဖြစ်အကြောင်းတိုက်တိုင်းမှာမရှိရကနေဘွားကနေပေါ်လာအဲ့လိုနားလေညင်အားဖြင့်ရှိနေတယ်ဆိုတော့ဒိဋ္ဌိကိုလည်းဖြုတ်တယ်ရှိနေတယ်လို့တင်ရင်ပါလေတဏှာဒိဋ္ဌိဟုတ်လားလုံးဝအရှင်းမရှိတယ်လို့တင်ရင်လည်းဟုတ်လားတနည်းအားဖြင့်အဲ့ဒီအယူမားတွေကိုဆွန့်လက်နိုင်မှဒါနေတော့ပါလေဒီယုံဉာဏ်ရဲ့အဖြစ်အပျက်ကိုအမှန်တိုင်းနားလည်ပြီးတော့တို့ပါလေအဲပညာဉာဏ်ဥပဒနာဉာဏ်တွေဖြစ်လာမယ်အဲဟုတ်ပါပြီအဲဆိုရင်တို့မျှဝေနေကြပါဘာလို့အဲကျွန်တော်တို့ဒီနိဗ္ဗာန်ဆန္ဒအာရည်စုရဲ့နိဗ္ဗာန်ဆန္ဒအာရည်စုရဲ့ယခုချိန်ဒီပြုလုပ်ခဲ့တဲ့မြတ်ယခုချိန်ဒီပြုလုပ်ခဲ့တဲ့ဒါနာကုတုသောတိကေရမြသောတိကေရမြသီလကုတုသီလကုတုပါမြအထုကေရမြပါမြအထုကေရမြသမထဝိပဿနာကုတုသမထဝိပဿနာကုတုဒီကုတုကောင်းမှုအာလုံးတို့ဤဒီကုတုကောင်းမှုအာလုံးတို့ဤအဘောဘာကကိုအဘောဘာကကိုရှေချောသောဝါဒယာဤတာနေရှေချောသောဝါဒယာဤတာနေဝတ္တသမယလူကြီးတကွာဝတ္တသမယလူကြီးတကွာ31ဘုံ31ဘုံရှင်လေကြကုန်သောရှင်လေအတော်အားလုံးတို့အားအတော်အားလုံးတို့အားမြတ်ပေးဝေပါ၏မြတ်ပေးဝေပါ၏ယခုချိန်ဒီပြုလုပ်ခဲ့တဲ့မြတ်ယခုချိန်ဒီပြုလုပ်ခဲ့တဲ့မြတ်ကုသိုလ်ကောင်းမှုအားလုံးတို့၏ကုသိုလ်ကောင်းမှုအားလုံးတို့၏အဘောဘာကကိုအဘောဘာကကိုကျွန်တော်တို့နှင့်ကျွန်တော်တို့နှင့်သတ္တုဇဏ်မြတ်ရရှိ၍သတ္တုဇဏ်မြတ်ရရှိ၍ဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာသာဓုခေါ်ဆုနိုင်ရပါစေသာဓုခေါ်ဆုနိုင်ရပါစေကုသိုလ်